现在要来一点。今天的唱东西啊，谢谢你的鼓励。他说木拉的东西呢，唱的现在的鼓励。好多瓦兰的现在超越今天不如你。朋友们，你看那有没？朋友，有没搞另外什么呢？三阿妹，朋友，滴答不古罗嘎达。滴答不古罗嘎达，说朋友，滴答不古罗嘎达，下个。哦，看到都路啊，那都路呗。朋友都超话那边买，不，立马打给他不？超话那边买，立马打给他。哎喽，超话那暑假边买，从那边朋友这个店嘛，然后朋友，那话那边店嘛吧呗。哎，这玻璃啊，这玻璃的玻璃，朋友，阿路买。哎，不要给家里打呗，我到朋友都，哎呀，欧巴的那娃的，你有的那娃的，欧巴的你有的那娃的，哎呀，朋友都，欧巴的那娃的，阿罗朋友都，欧巴的也得不咯嘎达悠悠，欧巴的也办的不咯嘎达，哎，努力比没啵。แต่ผมรู้ดีไหมเอาไว้เส้นเบียทาร์ดิซีเส้นเบียเชนสุดาดิซีแต่ผมรู้เส้นเบียทาร์ดิยาสานอกาดายบุโมกาดายสุดาดิมาไปนึกคุชิแต่สานอกาดาไปมาเลยปัจจุบันดุริยาสันตติยาสันสุดุราสันลุสันสิเดดีบุกโลกาดาเมียแต่ผมรู้ดีสานอกาดาไปจีထက်ကနေပြီးတော့အောက်ကိုရေးထားတဲ့အာလုံကာရူအာရူပုဂ္ဂိုလ်ဖြစ်ဘူးပေါ့အဲဒါကိုဘယ်ဇာမဲဖြစ်ဖြစ်ပထမဇာမဲဖြစ်ဖြစ်ဒုတိယဇာမဲဖြစ်ဖြစ်တတိယဇာစတုတ္ထဇာတို့ပဲဖြစ်ဖြစ်ဥပဲဖြစ်ဖြစ်ပြင်မဲဖြစ်ဖြစ်အတိပုဂ္ဂလောကာတာကောက်ခဲ့မယ်ဆိုရင်တော့အာကာမဝကာမဝဒရာယူဝဒရာယူဝဒရာပုဂ္ဂိုလ်တို့အားပေါ့ပထမဇာဒုတိယဇာတတိယဇာစတုတ္ထဇာဥစ္စာတော့ကာတာလို့ဆိုမှာပေါ့ဒါတော့ဇန်တော့ကာတာအဲဇန်တော့ကာတာပိုင်းပဲဒုတိယဇန်တတိယဇန်ကိုဝဝင်းထုတ်ရင်အောက်ကဝဝင်းလေးခန္ဓာမြေကဒုတိယဇန်နဲ့တတိယဇန်နဲ့တမပါဏနာလို့ဘုံတို့အဲ့မဲ့လက်သက်ကွင်းလေးထဲမှာရတဲ့ဇန်နာမယ်လေးထက်လက်သက်ကွင်းလေးထဲမှာဘာထက်မှာပါလိရတဲ့ဇန်နာမယ်ထက်ပါမယ်ခင်ဗျာဟုတ်ပြီရတဲ့ဇန်နာမယ်ထက်မယ်ပေါ့တကယ်လို့ပထမဇန်ဆိုရင်လည်းပထမဇန်နဲ့တမပါဏနာပေါ့စတုတ္ထဇန်ဆိုရင်လည်းစတုတ္ထဇာနတမပါဏနာလို့ဆိုရလိမ့်မယ်ပေါ့။ဒါဇာနောကာတာဘိုင်းကိုရှင်းပြတာပေါ့။အဲဇာနောကာတာဘိုင်းကလည်းပဲခွန်ကြီးတို့အဲ့မဲ့တုံးမြင်မြချင်းတုံးလေးတွေပြထားတဲ့အတိုင်းပဲ။ဒီနောကပြောထားတဲ့အတိုင်းပဲသုံးဇံကာမရတယ်ပေါ့။ဝစီကတော့တဇံပဲရတယ်။စေတသင်္ခါရတော့ဇာအလုံးရတယ်ပေါ့။နောက်ဘုံဘောကာတာဘိုင်းကိုတွားရအောင်။ဘုံဘောကာတာဘိုင်းကိုတွားရအောင်ဆိုတော့ဘုံတို့အဘုံဘောကာတာကခွန်ကြီးတို့ကာမရေခွင်တို့ကာမရေဘဝကယူပဥစုရေရှိတယ်အ
ဲ့တော့ဘုန်းကြီးတို့ဒီကာမရေရူပဥစ္စုရေရှိတယ်ဒီမှာကာမကဒီလိုရှိတယ်ပေါ့အဲ့တော့ဘုန်းကြီးတို့အဲ့ဒီကာမတော့ဒီမှာကာမစဉ်54ခုဥပပင်ပေါ့ကာမ71ပေါ့ဟုတ်လားအဲ့လိုလေးရှိတယ်ပေါ့အဲ့တော့ဘုန်းကြီးတို့ဘုံမောကတပိုင်းမှာအပိုင်း၃ပိုင်းရှိတယ်လို့ဒီလိုလေးမှတ်သားဘုံမောကတပိုင်းမှာအပိုင်း၃ပိုင်းလို့ဘုန်းကြီးတို့အပိုင်း၃ပိုင်းကဘုန်းကြီးတို့ကိုသာသုဒ္ဓဝတ္တဝုထိပေါ့သုဒ္ဓဝတ္တဝုထိမှာဘုန်းကြီးဟိုပိုင်းရံလေးနဲ့ချိန်ထားတာရှိတယ်ပိုင်းရံလေးနဲ့ချိန်ထားတယ်ပိုင်းရံလေးနဲ့ချိန်ထားတဲ့ပထမပိုင်းကအသုဒ္ဓဝတ္တရဲ့ပဋိသင်္ဍေပိုင်းသုဒ္ဓဝတ္တပဋိသင်္ဍေပိုင်းဆိုတော့ဘုန်းကြီးတို့သုဒ္ဓဝတ္တဥပပိစ္ဆာဒါနလို့ပဲထုတ်မယ်ရှင်းတော့ကောက်ခဲ့ကြသလိုပဲဒီမှာပြည်သမားပြည်သားတွေတို့စေတသိက်ဒိန်သားပေါ့အဲ့လိုလေးရှိတယ်ပေါ့လေ။နောက်ဘုန်းကြီးတို့ပြည်သားတွေတော့ပထမဘုံကစပြီးတော့မနောတော်ဝဇန်းတိုင်အောင်ပေါ့။အဲ့ဒါကိုဘုန်းကြီးတို့အပိုင်းတစ်ခုအဲ့ဒါကိုသုဒ္ဓဝါဒနာဒုတိယစိတ်တေဝုဒ္ဓမာနီလို့ထုတ်မယ်ပေါ့။ဒီသုဒ္ဓဝါဒတတိယပိုင်းနဲ့ကျန်တဲ့ကျွန်းတော်ဒီဘဝဝါဒရာအိဘဝဒရာတွေကတော့ဘုန်းဘုန်းတို့အကုန်လုံးအရိကဘုန်းလုံးဆိုတာကရူပဟိုဇိနစိတ်တန်ခုလုံးဖြစ်လက်တာပေါ့အဲ့ဒီသုဒ္ဓဝါဒဘိုင်းတွေဖွင့်တယ်ယူဘောဒရဘိုင်းတွေဘုနာသုဒ္ဓဝါဒပြီးအခုထိနေနေရတော့ဘာယတင်္ကာရနဲ့လုံးလုံးမဆိုင်ဘူးပေါ့လုံးလုံးမဆိုင်ဘူးအဲ့လိုလေးရှိရပေါ့လေအဲ့တော့အဲ့ဒီကတတိယဘိုင်းကိုတော့ဘုန်းတို့ယူဘောဝါစရဏအာယူဘောစရဏလို့အဲ့လိုလေးထုတ်ရလိမ့်အဲ့ဒါလေးကိုတော့အောက်မှာအမအမသားတွေလည်းရှိတယ်ပေါ့လေ။အောက်ကရှင်းပြတဲ့အပိုင်းကဏ္ဍလေးကိုအဲမမမာနေပြီးတော့ဖတ်ပြသမှာပေါ့။အောက်ကရှင်းပြခြင်းဆိုပြီးတော့သင်ပါဗျာ။ဤအတ္တပုဂ္ဂလောကာသ၌ဇာနောကာသနှင့်ဘုံမောကာသဟုနှစ်မျိုးရှိရာဇာနောကာသ၌ပထမဇန်ဒုတိယဇန်တတိယဇန်သရုတ်ဒဇန်၄မျိုးရှိ၏။ထို၄မျိုးလုံးကိုခွန်မြေ၄မျိုးလုံး၌ပင်တော့ဥပဥပနဲ့ပင်ခွဲထားသည်ဤယောဝါဒမှာခွဲเสียမလို့ခဏတရားဥပတိပင်တပေါင်းနဲ့ယာဤဆံယဝါဒများ၌ဝါဒတွဲဆက်မှသာဥစခွဲရမည်ဘောမောကာတာ၌ကာမနှင့်သုဒ္ဓဝါဒနှမျိုးရှိ၏ထို2မျိုးတို့တွင်သုဒ္ဓဝါဒဝီတိသည်ပထမပိုင်းဒုတိယပိုင်းတတိယပိုင်းဟု3မျိုးရှိ၏သူအပိုင်းနှင့်သူဝီပင်ထွက်ပါကဇရာပြထားသည့်အတိုင်းပင်ထွက်၏ပထမပိုင်းနဲ့ဒုတိယပိုင်းပေါင်း၍ဝိပင်ထွက်ပါကပထမပိုင်းပရိသန်တွေကိုတည်တတ်မထုတ်တော့ပဲဒုတိယပိုင်းသို့ပေါင်း၍ထုတ်ရသည်အရာကောက်ရာ၌လည်းပရိသန်တွေပါထည့်သွင်းကောက်ရမည်ဒုတိယပိုင်းနဲ့တတိယပိုင်းပေါင်းထုတ်လျင်တတိယပိုင်းအတိုင်းထုတ်၍အရာကောက်ရာ၌သုဒ္ဓဝါဒဖြင့်ပရိသန်တွေနောက်ပထမပွဲမှစ၍သုတိတိုင်အောင်ကျွင်းသောရူပဝဆရာအရူပဝဆရာဖြင့်ပရိသန်နေမှစ၍သုတိတန်အောင်စသည်ဖြင့်ဝီထိရှုမြော်၍ကောက်ပါသုဒ္ဓဝါဒပထမပိုင်းပရိသန်နေသည်ဖြစ်စေမြတာဖြစ်ရကဖြစ်မှုမရ၍အမြဲပင်ပစ္စနိနှစ်ဖက်ရဖြစ်သည်အတ္တညတကနန္တရားဟောရာတိုင်းပစ္စနိနှစ်ဖက်ရဖြစ်သည်ဟိုအတ္တညတကရုပ်တသက်ဖြစ်သောကြောင့်ပင်အရာကျဲသောစိတ်တသင်္ခါရ၌ပင်ဖြစ်စေဖြစ်မှုဖြစ်လက်တတ်များမရသောတာရကကတပ်ပေပြီးစိတ်တံမြုပ်တကဓမ္မစိတ်တသင်္ခါရောတိဘုမဆက်ဖတ်ရမှာလားပြအညောလားဆက်ကောင်းဟုတ်ပြီအညောသုဒ္ဓဝါဒဝီတိသည်ပြီးခဲ့သောတစ္ဆယခုသင်္ခါရဓမ္မအိန္ဒြိယတို့၌လည်းပါရှိမည်ဖြစ်ရာတဏှာသဘောကြလင်အာလုံးသဘောကြမည်ဖြစ်သည်ပရိသန်နေဘဝင်ဇောစသည်တို့၌ဥပတိပင်ခဏငယ်၃ခုစီရှိသည်ကိုသတိပြုပါဥပါရပိစုပ္ပနဝါရသည်ဥပပိစ္ဆန္ဒသာယီနိယောရပိစုပ္ပနသည်ဘင်္ဂကနသာယသည်အတိတ်အနာဂတ်တို့ကဥပတိပင်သင့်တလို့အစုံလိုက်ရကြ၏အာလုံးမင်တူကြသည်ဥပါရနိယောရဥပါရနိယောရသုံးဝါလုံးရှိသုံးဝါရလုံးရှိအတိဌပုဂ္ဂလောကာသယိုးယိုးကအာလုံးမင်တူကြသည်သာသင်သားတို့ရောင်ချာချာဖြစ်တတ်သည်သတိပြုပါဘင်္ဂအဟိကဖွင့်ရရဲ့စာအုပ်စာမျက်နှာ58မှာလဲအဲ့တမ်းပဲရေးခဲ့တယ်ပေါ့လေအဲ့ဒါဓမ္မရမိုက်တုံးကလည်းပဲအစမျက်နှာ58ပါလည်းပဲဒီတိဘုလောကတာဒါရခိုင်တို့ပြချွင့်ချက်မရှိတယ်လို့ပဲခင်ဗျားတို့အတိဘုလောကတာကတော့ဘယ်နှစ်ရမိုက်တူတယ်လဲဆိုရင်ရှစ်ရမိုက်တူတယ်လို့သူတို့လေးမှတ်သားပေါ့အဲ့ဒါခင်ဗျားတို့ဥပ္ပိစိတ်ထားပဲဖြစ်ဖြစ်နိရောဓစိတ်ထားပဲဖြစ်ဖြစ်အဲ့ဒီအရာတွေကအာဘုန်းဘုန်းတို့ပုဂ္ဂလပဲဖြစ်ဖြစ်ပုဂ္ဂလောကတာပဲဖြစ်ဖြစ်ရခိုင်တို့ပြချွင့်ချက်မရှိတူတယ်အဲ့ဒီမူလရမိုက်မှာလည်းပဲအဲ့
ဥလာမိုင်နဲ့အနုတ္တိယမိုင်ပေါ့လေအဲဒီပြစ်အဲဒီကဥစားကြီးအတိတ်ပုဂ္ဂလောကာသမပါရင်အဲဒီကနှစ်ယမိုင်ပဲကွဲပြားတယ်ပေါ့လေမရတယ်ပေါ့ယန္တိယမိုင်တွေကတော့ခွင်တို့စိတ်တယမိုင်ကစပြီးတော့ဒီအတိတ်ပုဂ္ဂလောသားကတော့ဥပိ္ပစိတ်သာရနဲ့ဒီတုစိတ်သာရတို့ပါလေအာလုံးရခိုင်နှုန်းပြည့်ချွင်ချက်မရှိဒူတယ်အဲဒီတော့ခန္ဓာလည်းတက်ခဲ့ကြပြီအာဏလည်းတက်ခဲ့ကြပြီဆိုတော့ဘုန်းတို့တပည့်တွေယမတ်တဲ့ဒီအဋ္ဌဉာဏ်တွေရောက်တော့ဥပိ္ပစိတ်သာရနဲ့ဒီတုစိတ်သာရတို့ပါလေမိတိနေရာမှာမကွဲပြားခြားနာတာရေလို့မရှိဘူးလို့တို့လေးမှတ်သားခဲ့ပေါ့အဲဒီတော့အဲ့လိုမသိတဲ့အတွက်ကြောင့်မလို့ခွင်တို့ဒီဥပ္ပိစိတ်ဓာတ်ဆိုမလို့နိရုဇိတ်ဓာတ်လူအဲဟောလိုက်တဲ့အတွက်ကြောင့်လည်းပဲရောင်ချချာဖြစ်ပြီးတော့ဟိုအမှန်မှားယဉ်ယဉ်ဖြစ်ကုန်တာရှိအဲဒါကြောင့်ခွင်တို့အဲ့မှာတော့အခြေခံသဘောတရားတွေကိုအရှင်းပြထားတယ်ပေါ့ဟောပြီးခွင်တို့အဲ့ဒီမဲ့အဲ့ဒီကာယသင်္ခါရအနေနဲ့ကြည့်ရအောင်ပေါ့ကာယသင်္ခါရအနေနဲ့ကြည့်အောင်ဆိုတော့ဘုန်းတို့ယတယတကာယသင်္ခါရဥပိ္ပစိတ်ထားပေါ့ကာယသင်္ခါရနဲ့ပတ်တယ်လို့ခွန်ကြီးတို့တုံးကတုံးတုံးတန်းနေတယ်ပေါ့လေဒါတုံးတုံးတန်းနေတာကိုကြည့်ရလိမ့်မယ်အဲ့တော့ခွန်ကြီးတို့ယတယတကာယသင်္ခါရဥပိ္ပစိတ်ထားဆိုလို့ရှိရင်ခွန်ကြီးတို့သုံးဇံကာမဆိုတဲ့အတိုင်းပဲပထမဇံရယ်ဒုတိယဇံရယ်တတိယဇံရယ်ရတယ်ဟောကခွန်ကြီးတို့ကာမစိတ်54ခုတည်းပေါ့အဲဒီကောက်စားရရတယ်ပေါ့။ဟောဘေအဓိက၄တုံးလေးကြည့်ထားလိုက်။အဲတော့တတတတဘုဇိသင်္ကာရောဥပ္ပစိဋ္ဌာတိလားဆိုတော့ဟောကြည့်လိုက်။ဘုဇိသင်္ကာရပထမဇံနဲ့ကာမစိ54ခုအောက်ကပဲတုံးချီတယ်။အဲဒုတိယဇံရဲ့အောက်ကတတိယဇံရဲ့အောက်ကမရှိဘူးပေါ့။ဒါကြောင့်မလို့ခွန်ကြီးတို့အောက်မှာဝိပင်းလေးရလည်လွဲတယ်။အဲတော့ဒုတိယဇံနဲ့တတိယဇံနဲ့သမ္မာပါဏနာဒိဋ္ဌန္တထကာယသင်္ကာရောဥပ္ပစိဋ္ဌာနောသဒိဋ္ဌန္တထဘုဇိသင်္ကာရောဥပ္ပစိဋ္ဌာနဘရတော့ဘုန်းကြီးတို့ပထမဇာနဲ့ကာမတုံးတုံးဒုတိယနှစ်တုံးပေါ့ဒါကြောင့်ပထမဇာနဲ့တမပါဏနာကာမဝါစရဏဒိတာတ္ထကာယတင်္ဃရောစဥပ္ပစိဋ္ဌဟူစီတင်္ဃရောစဥပ္ပစိဋ္ဌဒါအနုလောမပေါ့ပရိလောမကိုသွားရအောင်ယတဝပဏ္ဏယတဟူစီတင်္ဃရောဥပ္ပစိဋ္ဌဆိုဟူစီတင်္ဃရနဲ့တန်းတန်းကတုံးကတုံးတုံးပဲရှိတယ်ပထမဇာရဲ့ကာမရဲ့ဟိုညာဇွန်ကတောတော်ဝါဒရဲ့တတိယဘိုင်းကန္နာအဲ့ဒါအဲ့တော့တတတတကာယသင်္ခါရဥပ္ပစိဋ္ဌာတိလားဆိုအဲ့ဒီတတိယပိုင်းမလိုက်နိုင်ဘူးအတတိယပိုင်းမလိုက်နိုင်တဲ့အတွက်ကြောင့်တတိယပိုင်းကိုရူပဝဆရဏအရူပဝဆရဏဒိဋ္ဌတတဝစီသင်္ခါရဥပ္ပစိဋ္ဌာနောသဒိဋ္ဌတတကာယသင်္ခါရဥပ္ပစိဋ္ဌာနဘက်ရတော့ခုနအတိုင်းပဲပထမဇာနသမ္မာပါဏာနာကာမဝဆရဏဒိဋ္ဌတတဝစီသင်္ခါရောသဥပ္ပစိဋ္ဌာကာယသင်္ခါရောသဥပ္ပစိဋ္ဌာပေါ့ဟုတ်ပြီနှစ်ဖက်ရောက်အောင်မယ်ပေါ့ဒီပထမဇံဘုန်းတို့ဒီဇန်တော့ကတ္တကဒု30ဥပဒ30ဥပအဲ့ဒါလေးကြည့်အောင်အဲ့ဒါလေးကြည့်အောင်မယ်ဇန်တော့ကတ္တဘုကိုကောက်ရင်ဇံဝင်စားမယ်ပေါ့ဇန်တော့ကတ္တဘုကိုကောက်ရင်ပါပါလေဇံဝင်စားပါမယ်ဖေဟာဘုမောကတ္တဘုကိုကောက်ရင်ဘုမောကတ္တလို့ဇံဝင်စားတော့ပါဖေဟာဟုတ်ပြီဇံဝင်စားဘူးလို့ကောက်မယ်ပေါ့ဟုတ်ပြီအဲ့ဒါလို့ဆိုလို့ရှိရင်ဘုန်းတို့အနုလောမပုစံနဲ့တဏိဋ္ဌံပုဤရာကဒုတိယဇံသော30တတိယဇံသော30တို့ဤဥပဆိုတော့ခဏတရတပိကုဆိုတော့ဇံဝဇာသောဒီထောင်းလိုက်ရထားတဲ့ဒီပုဂ္ဂိုလ်ဟာဘုန်းကြီးတို့၃ယောက်လောက်ရှိတယ်ကာမဝဒရယူဘဝဒရယူဝဒရပုဂ္ဂိုလ်ဟာဒုတိယဇံတတိယဇံဟုဆိုတော့ဇံသောကာတာရာဤအဲ့တော့ဘုန်းကြီးတို့ဒီဇာတ်ကိုပဲကြည့်ထားကြအနုလောမပုစံနဲ့တဏိဋ္ဌံပုဤရာကဒုတိယဇံသောဥပ30ပေါ့ဒုတိယဇံသော30တတိယဇံသော30တို့ဤခန္ဓာတရားတမင်ကူဆိုတော့ဇာနောကတလီထောက်တော့ဇာဝင်စားတော့တောင်းလိုက်ကပုဂ္ဂိုလ်၃မျိုးကိုဆိုမယ်ကာမောသရဒုဘောသရအာယုသရပုဂ္ဂိုလ်တို့အားဒုတိယဇာတတိယဇာဟုဆိုတော့ဇာနောကတယာဤလို့ဒီလိုဆိုရလိမ့်မယ်ဟောပြီနှစ်ဖက်ရဟုဆိုဖြင့်ဘုန်းကြီးတို့ကပထမဇာနဲ့ကာမောကိုအောက်မြတုံးတုံးဆိုမယ်ပေါ့ပထမဇာသော၂၀တို့ဤခန္ဓာတရားတမင်ကူဆိုတော့ဇံဝဇာသောကာမဝဒရယူဟောဒရယူဝဒရပုဂ္ဂိုလ်တို့ကပထမဇောင်းဆိုသောဇာနောကာတအဲ့တော့ကာမစိ54ခုဥပတဲ့ဘုရားတို့ကာမစိ54ခုတို့ခဏတရတမင်ခုဆိုသောဇံဝဇာသောကာမဝဒရပုဂ္ဂိုလ်တို့ဟာဇံဝဇာသောကာမဝဒရပုဂ္ဂိုလ်တို့အားပေါ့ဒီနေ့လေးဘုရားတို့နည်းနည်းလေးဟောလိထည့်လိုက်ကြမယ်ပေါ့ပုဂ္ဂိုလ်လေးနည်းနည်းထည့်လိုက်ကြမယ်ဇံဝဇာကာမဝဒရပုဂ္ဂိုလ်တို့ဟာကာမ70ဘုံဆိုသောဘုံမောကာတ
ကမ္မန္တရဘုဒ္ဓကမ္မဆက်တဘုဒ္ဓဘောဘောကာတလေယာဤတန်တရားကနောက်တရားဤပတိလောမပုစံနဲ့တန်ဋိဌံဘုရားကဟောညာဘက်ကအစုံအသောတာဝတ္တဖြစ်ရင်ဘဝနိဂန္ဒီကပထမဆုံးမှာစရည်ဆိုတာလေးကိုကြည်ထားကြမယ်အဲ့တော့ဘုန်းကြီးတို့ဒီမဲ့59ဆိုတာလည်းကြံပါတဲ့အဲ့59ကလည်းဘုန်းကြီးတို့ဟိုစာမျက်နှာစနေပိစုပန်ဇေယတော်ကဘုန်းကြီးတို့အဲ့53ကိုအရုပဘုပဲလေးကိုထပ်ပေါင်းထားတာပေါ့အဲ့တော့ပိလမပုဇာနဲ့တဏှိတံဘုရားကသောတာဝတ္တဖြစ်ဟဘဝဏိကဏိကပထမဆုံးမှာစပြီးသုတိတံအောင်ကျွန်းတော်ရှင်ဘောဒရာယောဒရာဖြစ်ဟပဋိသင်္နေမှာစပြီးသုတိတံအောင်ဖြစ်တတ်သောတဝိတကတဝိသရာအဝိတကအဝိသရာစိ59ခုလိုဤခဏတရတမင်ကုဆိုသောဇံဘဝင်စားသောရူပဝသရာအဝိသရာပုဂ္ဂိုလ်ဟာအတင်းသက်ရှင်သောဇူပ35ဘုံအာယုပ4ဘုံဆိုသောဘုံဘောကာတယဤနုလောမတန်တရာလည်းယဤတန်တရာကနောက်တယဤလို့အဲ့ဒါလေးကိုဆိုရမယ်ပေါ့ဟောပြရတာလေးကိုဘုံတစ်ခေါက်ဆိုပြအောင်မယ်ဒေါတာဝါပတိလောမပုစံနဲ့တဏိတံဘုရားရာကဒေါတာဝါတဖြစ်ရဘဝနေကန်ဒီကပထမဆုံးမှာစရွေသုတိတံအောင်အထက်ကဝုထီလေးလည်းကြည့်တာပေါ့ဘဝနေကန်ဒီကပထမဆုံးမှာစရွေသုတိတံအောင်ကျွန်းတော်ယူဘဝဒရာအိဘဝဒရာဖြစ်ရပဋိသင်္နေမှာစရွေသုတိတံအောင်ဖြစ်တဲ့ဒေါတာဝိတကတောက်ဥစ္စရာအဝိတကဥစ္စရာစိတ်59ခုတို့ဤခဏတရတမင်ကူဆိုတော့သံဝေဇာသောယူဘဝဒရာယူဘဝဒရာပုဂ္ဂိုလ်တော်အတင်သက်ကျင်သောရူပ35ဘုံအရူပ၄ဘုံဆိုသောဘုံဘောကာတယဤဟောပြီဒီကကြီးကိုကြော်တရေအဲ့ဒါလေးပူဇော်ကြည့်အောင်ပေါ့ဒီမှာတင်ပါဗျာခန္ဓာသင်္ခါရမူဝတိသင်္ခါရမူယတယတာခန္ဓာသင်္ခါရောဥပိခန္ဓာသင်္ခါရောဥပိသိဒ္ဓါတတတာဝတိသင်္ခါရောဥပိသိဒ္ဓါတိဒုတိယဇာနံတတိယဇာနံသမပါဏာနာတိတံတတာကာယသင်္ခါရောဥပိသိဒ္ဓါနောတတိတံတတာဝတိသင်္ခါရောဥပိသိဒ္ဓါပတမိဇာနံသမပါဏာနာကာမဝါစရာနာတိတံတတာကာယသင်္ခါရောသာဥပိသိဒ္ဓါဝတိသင်္ခါရောသာဥပိသိဒ္ဓါယတဝပါဏယတာဝတိသင်္ခါရောဥပိသိဒ္ဓါတတတာကာယသင်္ခါရောဥပိသိဒ္ဓါတိရူပဝါသရာနာအရူပဝါသနာတိတံတတာဝတိသင်္ခါရောဥပိသိဒ္ဓါနောသတိတံတတာကာယသင်္ခါရောဥပိသိဒ္ဓါအနုလောမပုစ္စာတဏိတံပုပ္ပိယကဒုတိယဇန်တတိယဇန်ပါမယ်ဆိုတော့ဒုတိယဇန်သော30တတိယဇန်သော30တို့ခန္ဓာတရားသမီးကြီးစုအားသောဇံဝင်သားသောကာမဝါသရာရူပဝါသရာအရူပဝါသပုဂ္ဂိုလ်တို့အာဒုတိယဇံတတိယဇံဟုဆိုအားသောဇာနောကာတယဤနပယကပထမဇံသော20တို့ဤခဏတရားသမီးကြီးဟုဆိုအားသောဇံဝင်သားသောကာမဝါသရာရူပဝါသရာအရူပဝါသပုဂ္ဂိုလ်တို့အားပထမဇံဟုဆိုအားသောဇာနောကာတကာမစိတ်54ခုတို့ဤခဏတရားသမီးကြီးဟုဆိုအားသောဇံဝင်သားသောကာမဝါစရာပုဂ္ဂိုလ်သူအာကာမစတဘုံသူအသောဘုံမောကာတာလည်းယာဤတန်တရာကနောက်တာယာဤအရိလောမပုစ္စာတဏိတံပုပ္ပိယယာကသုဒ္ဓဝါသပြေအာဘဝနိကန္တိကပထမဇောမသာ၍သုတိတံအောင်တွင်သောဒီပါဝါစရာအရူဝါစရာပြေအာပဋိတန်ဒီမသာ၍သုတိတံအောင်ဖြစ်တိုက်သောသာဝိတကသာဝိသာရာအာဝိတကအဝိသာရာစိတ်59ခုတို့ဤအနာတ္တယသမိကိသုအာသောဇံဝင်သားသောရူပဝါသရာအရူပဝါသပုဂ္ဂိုလ်တို့အားအတ္တညတခြင်းသောရူပ15ဘုံအရူပ4ဘုံသုအာသောဘုံမောကာတဘုံမောကာတယာဤအနုလောမတန်တရာလေယာဤတန်တရာကနောက်တရာဤပါဗျာ။အော်ဘေးအဲ့ဒါဆိုဒေါက်တာမိမိရဲ့ပူဇော်ကြည့်အောင်ပေါ့။ဒီလိုဝတ္တယထာကာယသင်္ခါရောဥပိစိတ်ထာတတတထာဝစီသင်္ခါရောဥပိစိတ်ထာတိဒုတိယဇာနံတတိယဇာနံသမပဏာနံတေတံတထာကာယသင်္ခါရောဥပိစိတ်ထာနောသတေတံတထာဝစီသင်္ခါရောဥပိစိတ်ထာပထမဇာနံသမပဏာနံကာမဝစရာနံတေတံတထာကာယသင်္ခါရောသာဥပိစိတ်သာဝစီသင်္ခါရောသာဥပိစိတ်သာတတဝပဏယတ္ထဝစီသင်္ခါရောဥပိစိတ်သာတတတတ္ထကာယသင်္ခါရောဥပိစိတ်သာတိရူပဝစရာနံအရူပဝစရာနံ
Titan tata was eating caro, obizeta, no sa titan tata, kaya tinkaro, obizeta. Petamizana, the mapanana, kama was rana, titan tata was eating carosa, obizeta, kaya tinkarosa, obizeta. Nuloma posa, tanitan boy ayaga. Duty is anan, so. Dudia zanzotes, say, Dadia zanzotes, say, Rui, Canadia, the Mingiusu, Ado. Zanwenzado, Kama was there, Ruba was there, Aruba was Rapoguru, Dudia zan, Dadia zanusu, Ado, Zano, Kataya, E. Nepeaga, Petimezanzone, say, Rui, Canadia, the Mingiusu, Ado. Zanwenzado, Kama was there, Ruba was there, Aruba was Rapoguru, Petamezausu ato zano kata. No, Kamazi ngaze liguru I kanatia the mingiusu ato. Samuinzado, Kamawas rapu guru a Kamase bonsu ato. Bumo kata ya I tandiaga nauta ya I. Petiloma posa tanetamboi ayaga. Toda wata pi a Boanika nika petamezoma sa yu suti tie a. Twindo, Ruba was there, Aruba was a rapshi, and Britani Masa, you suti tie, ah, Chitaido, Tawiteka, Tawisara, Awiteka, Awisara, say, Lisa Kunakudo, e. Canadia, the Mingiusu, Ado, Zamawenzado, Ruba was there, Aruba was there, Poguru, Atinata, Chindo, Ruba Senga, Bong, Aruba, Lee, Bong, Uso ato bumo kata ya I enuloma tandia le ya I tandia ga nauta ya I bapia. Obi, adi kausabo, o jana di bari lewe yaong. Sura pongno adi sano ga ba oga nese uba, duo ga dese uba, dao ga dese uba, sao ga seshi uba, dalete jibido pongyo suame no, dalete jibido suame pongyo. The water to let a lady be to Sujama, so the Pomono Madayala Shiva. At the Ubabizan Sonda Quata, that the Apuino, the water to the Kajalusia, don't you do it more? Hobby Adigal Zago, Mamma Maga Buzoji Ambo. Mapia Kaya Mu Wazi Mulibapia. Yataya ta kaya tinkaro, opise ta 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 ta, wazi tinkaro, opise ta ti. Tutizana, tadizana, tamapanana, tita ta ta kaya tinkaro, opise ta. Nosa tita ta ta, wazi tinkaro, opise ta. Katamizana, tamapanana, kama wasarana, tita ta ta. Kaya tinkarosa, obizeta, wazi tinkarosa, obizeta. Yata wapana yata, wazi tinkaro, obizeta, tata tata, kaya tinkaro, obizeta ti. Suro. Taga o. Suro tizana, tamapanana. Baba Sura, no longer, isn't it? Ruba was a rana, Aruba was a rana, Titan Tata, Mother Lupia. Ruba was a rana, Aruba was a rana, Titan Tata. Was he think Carosa, Obizeta, Kaya think Carosa, Obizeta. Nuloma posa, tanita boy yaga, dudias and zotes, tatias and zotesero, ikanatia the mingi usuato. Sanwezato, kama wasera, ruba wasera, ruba wasrapo guru a. Dudias and tatias and usuato, zano kata ya I. Nanape yaga, premezans on nese. Premezans on nesero, ikanatia the mingi usuato, zanwezato. Kama was there, Aruba was there, Aruba was Rapo Guru, Patemezausua, Dozano Gata. Now Kama sing as a Liguru, Ekanadia, the Mingi Usua, Do Samuezato. Kama was Rapo Guru, Kama said the Bonsua, Do Bomo Gata ya e. Priloma Posa, Tane Dambo Yaga.
ตุราวาตาภิอะวานิกานิกาปะระเมโซมัสสาหิสุทธิไดอัญจวินโตรูปวัสสะระอรูปวัสสะระภิอะปริตานิมัสสาหิสุทธิไดอัญภิไตโตตวิตกะตวิสาระอวิตกะอวิสาระเสลิเสคนะกุโรอีขณะติยะตะเมงกิอุโสวาโตสัมมวะสาโตรูปวัสสะระอรูปวัสสะปุคคโรอะ အတ္တိယသမင်ကိဥစွာတော့ဇာမွေသာတော့ရူပဝဆေရာအရူပဝဆရာပုဂ္ဂိုလ်အားအတ္တိယသမင်ယတ္တချင်းတော့ရူပစင်္ဂါဘောအရူပလေးဘုံဥစွာတော့ဘုံမောကာတာလေးယာဤတန်တရားကနောက်တာယာဤဒီမှာဗျာအဘိဖုံးတို့ခိုင်မမမှာပဲဆက်ပြီးတော့ပစ္စနိကဇာနောကာတာဘက်ကဘုံတို့စတုဒ္ဒတာကြံတယ်ပေါ့နော်ဒီမှာဇာနောကာတာဘက်ကစတုဒ္ဒတာကြံတယ်ဘုံမောကာတာဘက်က အဲဒီဝိတိမေပေါ့သောတာဝတ္တဝိတိမေတေပန်းရဲ့နှစ်ပန်းရဲ့တေပန်းကပရိဒန္တိရဲ့နှစ်ပန်းကဘဘဆင်္ဂါမအဲ့ဒါလေးကြံတယ်ဝိဝင်းထုတ်တော့ဘုန်းကြီးတို့ဓမ္မနှစ်တန်ထုတ်မယ်ပေါ့လေဓမ္မနှစ်တန်ထုတ်ပြီးကကြတော့ဘုန်းကြီးတို့အဲဒီကောက်တဲ့ခါကြလို့ရှိရင်ဒီပရိဒန္တိလေးကိုဘုန်းကြီးတို့အဲဒီထက်သွင်းပြီးတော့ကောက်မယ်ပေါ့ကောက်တော့ဘုန်းကြီးတို့ကဒီဘုန်းကြီးတွေကဒီမယ်အနီ
ထိုစိတ်နဲ့ပုသိသင်္ခါရပြုဖို့ပြည့်တွေကိုအတိတ်နဲ့မြတ်ကောင်းသောဖြင့်ဒီလိုကြောင့်တန်တိတဒုတိယစေဥစွာတော်ဆိုတော့မှအပရိဒဏ္ဍီလေးအိုင်တာထက်လိုက်ပရိဒဏ္ဍီဘုံ35ချက်ဟောကမမနောတော်ဝဇံအဲ့ဒါဘူးအဲ့တခွက်တည်းဆိုရင်တော့18ချက်ပေါ့ဘူးပရိဒဏ္ဍီဘာဆက်လိုက်တယ်ဆိုတော့18 18ချက်ပြီးတော့ပေါ့အဲ့ဤ18ချက်တော့စေတို့ဤခဏတရားတမင်ကူဆိုတော့သံဘုံသာတော့နာဂမိဖလထံပုဂ္ဂိုလ်ဟောသုဒ္ဓဝါဒမဘုံဆိုတော့ဘုံမောကာတာအတိယတဥပပဇ္ဇနာဆောင်တာလီထဲမှာပေါ့အတိယတဥပပဇ္ဇနာဆောင်တာပြီးတော့ဒုတိယဥပဇ္ဇန်ပုဂ္ဂိုလ်ဟောအတိယတဘုံဆိုတော့ဘုံမောကာတာယဤပြန်ပြောပြမယ်ပေါ့လေဘုန်းတော်ကဇန်တော်ကာတာဘုန်းကသုတ္ထသံကြံနေဒါကိုသုတ္ထဇန်နဲ့တမပါဏဆိုရမယ်ဘုန်းတော်ပြောသလိုပဲဘုံမောကာတာဘုန်းကပရိသတ်နေနဲ့ဘုနှစ်ပိုင်းကြံတယ်ပေါ့လေပရိသတ်နေဘဘဆံဃမဆိုတာလေးကြံတယ်ဒါလေးကိုသုတ္ထဝါဒနာဒုတိယစိတ်တွေဝိဒ္ဓမာနေအဲ့တော့ဒီဇန်တော်ကာတာဘုန်းကစကောင်းအောင်ပါပေါ့ဝင်ထုတ်တဲ့တိုင်းပဲဟောတဲ့ခါကျလို့ရှိရင်တော့ပြည်နေတယ်ပဲပြည်နေတန်တရားကျွင်းရကအဆိုပြီးတော့သုတ္တဇံဆို18ခုတို့ဤခဏတရားတမင်ကူဆိုတော့ဇံဝင်သားသောကာမဝန္တရယူဝန္တရယူဝန္တရပုဂ္ဂိုလ်ကသုတ္တဇံဆိုတော့ဇံတော်ကာတာအသုဒဝါဒကခုနတိုင်းကောင်းပြီသုဒဝါဒဘုံ၌ပိဋကဏ္ဍံပထမဘုံဆိုတော့မုဇ္ဇဒုတိယစီထိုစိနေဝစီသင်္ကာရဖြစ်ဖို့ပြည့်စီကိုအတိတ်နဲ့မြာကောင်းသောဖြစ်ရင်ဒီတော့ကြောင့်တန်တတိတဒုတိယစီဆိုတော့ဆိုတော့မှခင်ဗျားတို့ပြထားတယ်ခုနဘုံ35ချက်ရှင်းလိုက်ရအဲပိဋကဏ္ဍံဘုံ35ချက်မနောရဝဇံဤ18ချက်တော့သက်ခွန်ကိုပရိသတ်နေတစ်ချက်တော့18ချက်ပေါ့ဤ18ချက်တော့စိတ်တွေခဏတရားတမင်ကူဆိုတော့နာဂံမိဖလတံပုဂ္ဂိုလ်ကသုဒ္ဓဝါဒ၅ဘုံအတယံတဥပပဇန္တဆောင်တဖြစ်တော့ဒုတိယဥပဇန်ပုဂ္ဂိုလ်ကအတယံတဘုံဆိုတော့ဘုံမောကာတာယယီလို့ဘုရင်တော့အပြည့်စုံထုတ်မှာပေါ့လေဘုရင်ပြည့်စုံထုတ်ပြီးတော့ကောက်တော့ခါကြလို့ရှိရင်တော့ပြည့်စုံတန်တရားကျွင်းကားလေးပဲအဲဆိုရအောင်ပေါ့အဲမမမပါဆက်ပြီးတော့ပြည့်စုံနေကိုကုရောကြည့်မယ်ပေါ့မပြာဝိပင်ကအပြည့်စွားမှာနော်ဗျာဟုတ်ပြီယတယထာကာယသင်္ခါရောနှုတ်ပိစိတ်ထာတတတာတာဝစီသင်္ခါရောနှုတ်ပိစိတ်ထာတိရူပဝဆရာဏံအရူပဝဆရာဏံဒေတန္တာထာကာယသင်္ခါရောနှုတ်ပိစိတ်ထာနောစတေတန္တာထာဝစီသင်္ခါရောနှုတ်ပိစိတ်ထာသရုတ်တိဇာဏံတမပန္နာဏံသုဒ္ဓဝါသနာသုဒ္ဓဝါဒနာဒုတိယစိတ်တေဝိတ္တမာနေအတင်ညတ္တာနံတိတန္တာထာကာယသင်္ခါရောသာနှုတ်ပိစိတ်တာဝစီသင်္ခါရောသာနှုတ်ပိစိတ်ထာယတဝါပါဏယတာဝစီသင်္ခါရောနှုတ်ပိစိတ်တာတတတာထာကာယသင်္ခါရောနှုတ်ပိစိတ်ထာတိဒုတိယဇာနံတတိယဇာနံသမပါဏာနံတိတန္တာထာဝစီသင်္ခါရောနှုတ်ပိစိတ်ထာနောစတေတန္တာထာကာယသင်္ခါရောနှုတ်ပိစိတ်ထာသရုတ်တိဇာနံတမပန္နာနံသုဒ္ဓဝါဒသုဒ္ဓဝါဒနံဒုတိယစိတ်တေဝိတ္တမာနိအတိညာတ္တာနံတိတန္တာထာဝစီသင်္ခါရောသာနှုတ်ပိစိတ်ထာကာယသင်္ခါရောသာနှုတ်ပိစိတ်ထာ
ยิสเนตันติยาจินยากาสรุตตะสันสรสรุตตะสันโซสัชชิกุโรอีขณะติยะตะเมงกิยุโซวาโตสังเวสาโตกามวัสราปวัสรารูปวัสราปุคคโรอะสรุตตะสันอุโซวาโตฌานโอกาตะนะตุฏฐวาตะงาตุฏฐวาตะบုံ၌ปริตานินะปรมะวินุโซวาโตโมชะดุติยาสิโทสิเนวะสีติงคาระภิปุพีติโก အတိတ်နဲ့မြာကောင်းသောဖြစ်ဖြစ်တူသောကြောင့်တန္တရိတာဒုတိယဆေဥဆိုအားသောပရိသန္တိဘုံဝင်15ကျယ်မနောတော်ရာဝိဇ္ဇံဤဆက်ရှိဆက်သောစိတ်တို့ဤခဏတရားတမင်ကိဥဆိုအားသောဇံဝင်စားသောအနာဂါမိပလတံပုဂ္ဂိုလ်အားတုဒ္ဒဝါဒငါဘုံဥဆိုအားသောဘုံမောကာတ။နောက်အတ္တညတကအတ္တညတဥပပိစ္ဆနာသဝင်တဖြစ်သောဒုက္ခတိအာဟေပုထုဇဉ်ပုဂ္ဂိုလ်အားအတ္တညတဘုံဥဆိုအားသောဘုံမောကာတယာဤပါဗျာ။ ဟုတ်ပြီခွင်တို့ဟိုလွယ်တယ်လို့ထင်ပါတယ်ဗျာဟုတ်လားဘယ်လိုနေတော့လွယ်တယ်လို့ညာနေတောင်းအဲခွင်တို့သိလွန်တရားမခက်ဘူးပေါ့လေခွင်တို့ဒီဇာကခွင်မှတ်မိသေးတယ်ဒီဇာကခွင်တို့၆ကျင်မြောက်ပြင်းတဲ့ဇာပေါ့အဲဒါဘုပိစ္ဆုတ်ပန်တရားပဲခွင်လန်းလာလာမပြင်ခဲ့ရတယ်ပေါ့လေခွင်တို့ကစာမျက်နှာဆက်ကောင်ကအနာတပုဂ္ဂလဇာဆိုရင်ခွင်ရေကိုမရင်နိုင်ဘူးပြင်တာ ဘယ်နှကျင်းကိုပြင်မိမှမသိဘူးနောက်ပုံနှိခဏနှိချအောင်ကိုပဲပုံရအဲ့ဒါတုံးမှုကိုရေးလိုက်တာဇာတုံးမှုရေးလိုက်တာအဲ့ဒါလွယ်ပါစီတော့ရေလို့ဇာတင်းတဲ့တပည့်တွေလွယ်ရအောင်ပြီးတော့ခုတို့မျိုးရေးဒီတို့မျိုးရေးနောက်လက်တွေ့ပြင်ကြကြည့်အဲ့သူတို့လည်းဆန္ဒခံယူကြည့်အခုစဉ်ဓာတ်တော့ဓာတ်လွယ်ရဥစဉ်ဓာတ်ပဲလို့ဟောသူတွေဖြစ်ကုန်တာပေါ့လေအဲ့တော့တခါယူကြတဲ့ကိုကားတင်ကားတာဖြစ
ကတင်ခါကဟိုဟာ၃တုံးရှိပါလေ၃တုံး၄တုံးအာကာမသိပ်ပါပါဘုံပါပါရင်၄တုံးရှိတယ်ကောဘကျုပ်ကမကန့်တတ်ဘူးလေဒီကကြီးကပြပါဗျာဟုတ်ပြီကတင်ခါကဖြူဖူးရတာဘယ်နှတုံးတော့၄တုံးပါဗျာ၄တုံးတော့ဝတိတင်ခါက၂တုံးပါဗျာအော်ဟိုနောက်ဆုံးလေးရဒီကကြီး၃တုံးပါဗျာတော့တော့ပါတော့ပြရအဲ့ဒီအကျန်တုတ်တာပါဒီနည်းနည်းလေးပြီးနေတော့ဟုတ်တယ်ရတာလေးပြီးနေတော့အဲကျမပါဗျာဟောပြီစိတ်ဓာတ်တင်္ခါရမရတဲ့တုံးကဘယ်နှတုံးတော့ဘယ်နှဘယ်နှကွက်တော့စိတ်ဓာတ်တင်္ခါရကွက်ပဲကွက်ပဲရှိတယ်အဲကွက်ပဲကတုတ်တော်ဝတာတုတ်တော်ဝတာရဲ့ပဋိသင်္ဍေပိုင်းတဲ့အတင်ဉာဏ်ကလေးပဲရှိတယ်ဟုတ်လားကျမပါဗျာအဲစိတ်ဓာတ်တင်္ခါရဖြူဖို့ချုပ်ဖို့ရတာကအခုပတုံးကနှတုံးတော့ဒီတတင်္ဂါရဖြစ်ပြီးထုတ်ပြရတာခုနတုံးပါခင်ဗျာ။အဲခုနတုံးဟောပြီးဇာနောကတက၄တုံးဗမောကတက၃တုံးပေါ့။ညီမပါဟုတ်လား။ညီမ။ဒါမရယူအဲ့ဒါယူစိတ်ဓာတင်္ဂါရဖြစ်ဖို့မရဘူးဆိုဖြစ်ဖို့မရဆိုလို့သုဒ္ဓဝတ္တရဲ့ပဋိသင်္ဍေအပိုင်းလေးနဲ့အတင်္ဒကလေးပဲရှိတာလေ။ညီမဟုတ်လား။အဲ့ဒါလေးပဲရှိတာပေါ့။ဟောပြီးအဲ့လိုဆိုလို့ရှိရင်ခွန်ကြီးတို့အခုဒါတော့ကာယဝစီပြီးသွားပြီပေါ့။ကာယဝစီအတိုင်းဘုန်းကြီးတို့ဒီဘက်ဒီကာယဝစီကိုဆုလို့ရကြပါလားရပါပြီခင်ဗျာရပါပြီခင်ဗျာဟုတ်ပြီဟုတ်ပြီအဲဒါဆိုကာယစိတ်တောက်ကိုတွားရအောင်ယတ္တယတ္တကာသင်္ကာရောဥပ္ပစိတ်ထားဆိုရင်ခုနစောစောပြောသလိုပဲမြင်မှချင်းက၄တုံးရှိတယ်ဇာနောကတက၃တုံးဘုံမောကတက၃တုံးသုံးဆံကာမဆိုတဲ့အတိုင်းပါပဲနောက်တတတတစိတ်တသင်္ကာရောဥပ္ပစိတ်ထားဆိုတာကဇာနောကတဘက်ကလည်းတားတယ်ဘုံဘောကတာပကလည်းတည်းဆိုတော့အာမန္တာပေါ့အာမန္တာအာမန္တာကိုတော့ပတုတ္တဤဝစီကာယတင်္ခါရဖြစ်ဖို့ရတယ်ချုပ်ဖို့ရတယ်တုံးနေရတယ်နှစ်ဖက်ရဖြစ်ပြီးနှစ်ဖက်ရထုတ်ကောင်းအောင်လို့မှတ်သားခဲ့ယတ္တဝပဏ္ဏယတ္ထစိတ္တတင်္ခါရဥပ္ပိစိတ္ထဆိုလို့ရှိရင်ဘုရင်တို့အဲဒီတုံးခုနှစ်တုံးရနေပြီပေါ့တန္တတတကာယတင်္ခါရဥပ္ပိစိတ္ထဒီလားဆိုတော့ဟောဒီကကြီးဥကျော်တိရေဘယ်တုံးနဲ့ဘယ်တုံးနေရတစ်ခါရဖြစ်တော့ပြောသမ်းမအောင်ပြပါဗျာညီမဟိုဟာသတုတ္တသတုတ္တံသတုတ္တံတုံးရေသတုတ္တံတုံးရေကဝသုတ္တဘရူပဝသရအနံအရူပဝသရနံ
ဖြစ်တဲ့နှစ်တုံးဒီဘက်နှစ်တုံးသုဒ္ဓဝါဒနှစ်နှစ်တုံးပေါ့ဗျာအဲဝိသုဒ္ဓဝါဒနှစ်တုံးနှစ်ကွက်ပေါ့ဟုတ်တယ်ဟုတ်တယ်ဒီကကြီးအဲဒီကအဲဒီကဥစ္စာကိုသတုတ္တိဇာနသမဘာနာနာဂိုင်းဝိသုဒ္ဓဝါဒနဲ့ဒုတိယစိတ်ဝိဒ္ဓမာနာလေးကယူဘဝါဒနဲ့အယူဘဝါဒနဲ့ပေါင်းဟောရမယ်လို့ဘုန်းကြီးတို့ကုဏလေးကအမဖတ်တော်တာဒီတွေ့တယ်မဟုတ်လားဒီကကြီးဟုတ်ပါတယ်ဒီပါအဲ့ဒီအလိုလေးပေါ့အဲ့ဒီလိုလေးပဲပေါင်းထုတ်အောင်ပေါ့ဒုတိယဘက်နဲ့တတိယဘက်ပေါင်းထုတ်လို့ရတယ်တတိယဘက်နဲ့ထုတ်ပါကောင်းမဲ့ဆိုလို့ရှိရင်လည်းဘုန်းကြီးဒီမဲ့ဟိုလေးလုတ်ပြတ်တာကြီးတယ်သောတာဝတ္တဖြစ်ရင်ပဋိသင်္ဍေနောပထမဘဝမှာစာယူ तू ကဖြစ်မှုရတာကြည့်ပါလားဘူဇိသင်္ဃာတာဖြစ်မှုရတာသောတာဝပဋိသင်္ဍေနောပထမဘဝအားလေးပဋိသင်္ဍေလေးကိုထောက်ပြီးတော့မှပထမဘဝဖြစ်မှုဆိုတဲ့အမည်ရတာပဋိသင်္ဍေကာလကဖြစ်ဆဲဆိုတဲ့အမည်ပဲရသေးတယ်ဒါကြောင့်ပဋိသင်္ဍေနောပထမဘဝမှာစာယူလို့ဆိုရမှာပေါ့အလိုလိုရှိတယ်ပေါ့ဟောပြီဘုန်းကြီးတို့ယတဝပန္နယထစိတ္တတင်္ကရောဥပိစိတ္တတတ္တတ္ထကာယတင်္ကရောဥပိစိတ္တဤသတုတ္တဇာနသမ္မာပါဏနာရူပဝဆရဏံအရူပဝဆရဏံတိတ္တတ္ထစိတ္တတင်္ကရောဥပိစိတ္တနောဇာတိတ္တတ္ထကာယတင်္ကရောဥပိစိတ္တနှစ်ဖက်ရောကာယတင်္ကရဖြစ်မှုရတဲ့လေးတုံးကိုပထမဇာနံဒုတိယဇာနံတတိယဇာနံသမ္မာပါဏနာအာမဝဒနာတေတာတထစေတတင်္ဂရောဇာဥပိစိတ္တကာယတင်္ဂရောဇာဥပိစိတ္တအနုလောမပုစံတေတဏိတာဘုဟိယာကာအပတိလောမပုစံတေတဏိတာဘုဟိယာကာသတုဒ္ဓဇာသော18ခုတို့ဤခဏတည်းတမင်ကူစွာသောဇာဝဇာသောကမ္မဝဒနာယူဘဝဒနာဤဝါဒနာပုဂ္ဂိုလ်တို့ဟာသတုဒ္ဓဇာဟုစွာသောဇာနောကာတာဥပမောကာတာဆိုဘုန်းကြီးတို့ညာယောကအစွန်ဆုံးအကွက်ကူပဲဟိုခဏလေးကပေါင်းတာလေးပေါ့သောတာဝတ္ထဖြစ်ရင်သောတာဝတ္ထဖြစ်ရင်ပဋိသင်္ဍေနောပထမဘဝမှာစိုက်သုတိတံဘုန်းကြီးတို့ဒီမဲ့ဘုန်းကြီးအောင်းလာလေးမဲ့ဘုန်းကြီးတို့ပိုင်းရမြင့်နဲ့ခြင်တာသောတာဝတ္ထဖြစ်ရင်ပဋိသင်္ဍေနောပထမဘဝမှာစိုက်သုတိတံဈာနာတူပြီပေါ့ကျွင်းတော်ယူမဝနာဤဝါဒနာဖြစ်ရင်ပဋိသင်္ဍေနောစိုက်သုတိတံဖြစ်တဲ့သောစိတ်တို့ဤပြတဲ့သောတဝိတကတဝိသာကအာဝတကအာဝဇရာစိတ်၄၈ခုတို့ဤခဏတရားတမင်ကိုစွာသောသံမွေဇာတော်ရူပဝါဒနာအရိဝါဒနာပုဂ္ဂိုလ်ဟာတင်သခြင်းတော်ရူပ35ဘုံအရူပ4ဘုံဆိုတော့ဘုံမောကာတယဤဟောနှစ်ဖက်ရတော့ဘုံတို့ကာတင်္ကာရဖြစ်ခုချုပ်ခုရတဲ့၄တုံးကိုကောက်မယ်ကြည့်မယ်ပထမဇာသော20ဒုတိယဇာသော10တတိယဇာသော12ဤခဏတရားတမင်ကိုဆိုတော့သံမွေဇာတော်ကမ္ဘာဝဒနာယူပဝါဒနာအရိဝါဒနာပုဂ္ဂိုလ်ဟာပထမဇာဒုတိယဇာတတိယဇာဟုဆိုသောဇာနောကာတာကမ္မစိ54ခုတို့ဤခဏတရားတမင်ခုဆိုသောဇာမွေဇာသောကမ္မဝဇရာပုဂ္ဂိုလ်တို့အားကမ္မ17ဘုံဆိုသောဘုံဘောကာတာလည်းယဤတတရားကနောက်တာယဤအနုလောမလည်းကောင်းနောက်တာယဤလို့လို့ဆိုရမယ်။ဟောပြရိကကာယစိတ်တော်ကိုတော့ဒေါက်တာနှင်းလေးရပူဇော်ရအောင်ပေါ့။ရှင်မဖျံကာယမူစိတ်တမူလေးယတယံသာကာယသင်္ခါရောဥပိစိတ္ထာတတတံသာစိတ္တသင်္ခါရောဥပိစိတ္ထာတိအာမန္တာယတဝါပါဏယံသာစိတ္တသင်္ခါရောဥပိစိတ္ထာတတတံသာကာယသင်္ခါရောဥပိစိတ္ထာတိသရုတ်တိဇာနံတမပန္နာနံရူပဝါစရာနံအရူပဝါစရာနံတိတံတံသာစေတသင်္ခါရောဥပိစိတ္ထာနောသတိတံတ္ထာကာယသင်္ခါရောဥပိစိတ္ထာပထမဇာနံဒုတိယဇာနံတတိယဇာနံသမပန္ဒာနံကာမဝါစရာနံတိတံတ္ထာကာယသင်္ခါရောသာဥပိစိတ္ထာစေတသင်္ခါရောသာဥပိစိတ္ထာပတိပတိလောမပုံစာတဏိဌံပုံဤအရာကသာနောကတာအွက်ကသဒုဋ္ဌဇံသဒုဋ္ဌဇံသောသဒုဋ္ဌဇံသော18ခုလိုဤခဏတရသမင်ကြီးဟုဆိုအပ်သောသာနောကတာသောဇံဝင်စားသောကာမဝါစရာရူပဝါစရာအရူပဝါစရာပုဂ္ဂိုလ်တို့အားသဒုဋ္ဌဇံဟုဆိုအပ်သောသာနောကတာနာရူပဝါစရာအရူပဝါစရာကသုဒ္ဓဝါဒဝီထီရဲ့ဒုတိယနဲ့တတိယနှစ်ခုပေါင်းကောက်ပါမယ်အဲ့ဒါကသုဒ္ဓဝါဒဖြစ်ပဋိသင်္ဍေနောင်ပထမဘဝင်းမှစ၍သုတိတိုင်အောင်ကျွင်းတော်ရူပဝါစရာအရူပဝါစရာဖြစ်ပဋိသင်္ဍေမှစ၍သုတိတိုင်အောင်
တတိယပိုင်းနဲ့အတူတူပဲဆိုတော့ဟောဖြစ်ထိုက်သောစိတ်တို့ဤတာဝိတကတာဖြစ်ထိုက်သောတာဝိတကတာဝိစာရာအာဝိတကအာဝိစာရာစေ၄၈ခုတို့ဤခနတရားတမင်ကြီးဟုဆိုအပ်သောဇမ္မဝင်စာသောရူပဝဆရာအရူပဝဆရာပုဂ္ဂိုလ်တို့အားအတင်ညတ်တတ်ခြင်းသောရူပ၅ဘုံအရူပ၄ဘုံဟုဆိုအပ်သောဘုံမောကတယဤနဖေယကပထမဇာနံဒုတိယဇာနံတတိယဇာနံဆိုတော့ဇာနောကာတာအကွဲကပထမဇံဇော20ဒုတိယဇံဇော30တတိယဇံဇော30တို့ဤခနတရသမင်ကြီးဟုဆိုအပ်သောဇံဆိုတော့ဇာဝင်ဇာသောကာမဝါစရာရူပဝါစရာအရူပဝါစရာပုဂ္ဂိုလ်တို့အားအထမေဇံဒုတိယဇံတတိယဇံဟုဆိုအပ်သောဇာနောကာတာနောကာမဝါစရာနံဆိုတော့ကာမစိတ်54ကောက်ပါမယ်ကာမစိတ်54ခုတို့ဤခနတရားတမင်ကြီးဟုဆိုအပ်သောဇံမဝင်စားသောကာမဝါစရာပုဂ္ဂိုလ်တို့အားကာမစတဲ့ဘုံဟုဆိုအပ်သောဘုံမောကာတာလည်းယာဤတန်တရားကနောက်တာယာဤအနုလောမှာ၎င်းနောက်တာယာဤပါဗျာဟောဒီပစ္စနေကလေးဆက်ပြီးတော့ပူဇော်မယ်ပေါ့အနုလောလူလောမအာမန္တာဆိုရင်ပစ္စနေပါပါလေပတိလောမအာမန္တာပါဗျာပတိလောမအာမန္တာဖြစ်မယ်အနုလောပတိလောမတစ်ဖက်ရတော့ပစ္စနေမှာလူလောမတစ်ဖက်ရဖြစ်မယ်အနုလောမဟောပြီးကြံတော့တရားဟာပစ္စနေနှစ်ဖက်ရဖြစ်မယ်ဆိုတော့စိတ်ဓာတ်တင်္ဂါရဖြစ်မှုမရတဲ့ဥစ္စာကဘာပဲကြံတော့တော့သုတ္တဝါတံပတိတံဒီပဲကြံပါတယ်ဗျာပတိတံဒီလေးနဲ့အတင်တက်ကလေးပဲကြံတယ်ပေါ့နော်ဒီမှာပါပါပါပြီအဲဝိပင်းတော့အပြည့်စုံထုတ်ပြီးတော့ကောက်တဲ့ခါကြလို့ရှိရင်လည်းယူပပြစံပြစံပြိတန်တွေတခုစေတသိက်တင်တတ်တို့ဤခဏတရားတမင်ကူဆိုတော့ဇာမဝင်သာတော့ယူပသောပုဂ္ဂိုလ်တို့အားခန္ဓာနာဂမိပရဏပုဂ္ဂိုလ်တို့အနာဂမိပရဏပုဂ္ဂိုလ်တို့အားပေါ့အတုဒဝတ္တ၅ပေါ့တင်တော့ဥပပြစံတဆောင်တအဲ့ဒီလိုဆိုကောင်းမှာပေါ့အဲ့ဆောင်ပေါ့ပုဂ္ဂိုလ်ကတော့နာဂမိပရဏပေါ့ဘောကတော့လည်းပဲခုနတိုင်းပေါ့လေခင်ဗျားတို့တုဒဝတ္တဝုချိဆိုတော့တုဒဝတ္တအာဘုံပေါ့တင်းတော့ဥစ္စာကုဏတိုင်းကောင်းမယ်ပေါ့ခံဟောပြအတိကဥစ္စာဝူပြင်းတော့အပြည့်စုံထွက်ပြီးတော့မှအဲပြည့်စနစ်တန်တရားကျွင်းလေးဒီယူပပြည့်စုံမတန်ပရိသန်ဒီတစ်ခုလေးရတော့ဘုန်းတို့ဒီကောင်းနေကြတယ်ကတော်တော်ဝါဒဝုထိရတော့ခွင်းတို့စောစောပြောတယ်လို့ပဲအဲတစ္ဆာတင်္ဂါရဓမ္မအင်ဒီရိယတွေအကုန်တူပါတယ်အကုန်တူတယ်ပေါ့ဒါကြောင့်မလို့ဘုန်းကြီးတို့ယူပသရပြည့်စုံမတန်ပရိသန်ဒီတစ်ခုစေတသိက်တင်တတ်တို့ဤခဏတရားတမင်မှုဆိုတော့အနာဂါမိဖရဒံပုဂ္ဂိုလ်တော်တော်ဝါဒ၅ပေါ့အဲ့ဒီဆိုရင်တော့လည်းဘုံတပ်ပါဘူးတော့အတင်းတက်ကလေးကြံနေတယ်ပေါ့အတင်းတက်ဥပပဇန္တဆွန်တဖြစ်တော့ဒုက္ခိပုသူရှင်ပုဂ္ဂိုလ်ကအတင်းတက်ဘုံဆိုတော့ဘုံဘောကာတယယီလို့ဒီလိုလေးဆိုမှာပေါ့ဟုတ်ပြီအဲ့ဒီကဝိပင်းတော့အပြည့်စုံထုတ်ပြီးတော့ပိဋကိတန်တရားကျင်းကိုပဲကောက်ရအောင်ပေါ့ဒီမှာပြန်ပစ္စနေယတယံထာကာယတင်္ခာရောနုပိစိတ်ထာတတတန်ထာစိတ်တတင်္ခာရောနုပိစိတ်ထာတိစရုတ်ချေဇာနဲ့တမပန္နာနဲ့ရူပဝါစရာနဲ့အရူပဝါစရာနဲ့တေတန်တထာကာယတင်္ခာရောနုပိစိတ်ထာနောစာတေတန်တထာစိတ်တင်္ခာရောနုပိစိတ်ထာသုတ်တဝါတံဥပပိစံတာနဲ့အတိညာတတာနဲ့တေတန်တထာကာယတင်္ခာရောစာနုပိစိတ်ထာစိတ်တင်္ခာရောစာနုပိစိတ်ထာယတဝါပါဏယံသာစိတ်တင်္ခာရောနုပိစိတ်ထာတတတံသာကာယတင်္ခာရောနုပိစိတ်ထာတိအာမန္တာပစ္စနေတန်တရားကျင်းအရာကသုတ္တဝါဒဝိတိရဲ့ပထမပိုင်းကိုကောက်မယ်ဆိုတော့သုတ္တရူပဝါဆရာပစ္စမေဇံပတိတန်တိတခုစေတသိက်30တို့ဤခနတရားတမင်ကြီးဟုဆိုအပ်သောဇံမဝင်စားသောအနာဂမ်မိဖလက်ထံပုဂ္ဂိုလ်တို့အားသုတ္တဝါဒ၅ဘုံဟုဆိုအပ်သောဘုံမောကာတာအတိညာတံဥပပိစံတာသဝန္တပြေသောသူကတိအာဟိပုထုဇဉ်ပုဂ္ဂိုလ်တို့အားအတိညာတံဘုံဟုဆိုအပ်သောဘုံမောကာတာရဤပါခရားဟောပြီဘုံတို့အဲ့ဒါဒီဇာတိကြည့်ပြီးတော့ခွန်ကြီးတို့အဲဒါသွားမှာဖြစ်လို့မလို့ခွန်ကြီးတို့ဇာတိကြည့်ပြီးတော့စွန့်နေကြကောင်းနေကြအောင်ဒ
ဒါကြောင့်ဘောဘိဒကယုကြောတိကလည်းအဲဒီကကာယစိတ်တကိုပဲအနုလုံပစ္စနေကိုဆက်ပြီးတော့ပူဆောင်မယ်ပေါ့ဒီမှာဒီမှာဗျာတစ္စနိပါဗျာယတအနုမောအနုလုံအောင်ဒီမှာဗျာဒီမှာဗျာရပါကာယသင်္ခါရမူစိတ်ကြသင်္ခါရမူဒီယတယာဒါကာယသင်္ခါရောဥပိသိဒါတတတာဒါဝစိတ်တသင်္ခါရောဥပိသိဒါတိအာမန္တာယတဝပနာယာဒါစိတ်တသင်္ခါရောဥပိသိဒါတတတာဒါကာယသင်္ခါရောဥပိသိဒါတိသတ္တုကိဇာနံတမပါဏနံရူပဝါစရဏံအရူပဝါစရဏံတိတံတတာစိတ်တသင်္ခါရောဥပိသိဒါနောသတိတံတတာကာယသင်္ခါရောဥပိသိဒါပထမဇာနံဒုတိယဇာနံတတိယဇာနံသမာပါဏာနာကာမဝါစရဏံတိတံတတာစိတ်တသင်္ခါရောသာဥပိသိဒါကာယသင်္ခါရောသာဥပိသိဒါတိလောမပုစ္စာတဏိတပုယကသရုတသံသောသတိကုတုဤခဏတိယတမိကိဟုစုအာသောဇံဝင်သာသောကာမဝါစရရူပဝါစရအရူပဝါစပုဂ္ဂိုလ်တို့အားသရုတဇံဟုစုအာသောဇာနောကာတာဘုဒ္ဓဝါသပြေအံပရိဒန္ဒီနောက်ပထမဘဝမှာသာ၍သုတိတန်အောင်ကျင်းသောရူပဝါစရအရူပဝါစပြေအံပရိဒန္ဒီမှာသာ၍သုတိတန်အောင်ဖြစ်တိုက်သောသာဝိတကသာဝိဇာရာအဝိတကအဝိဇာရာစိတ်၄၈ခုတို့ခန္ဓာတရားတမင်ကြီးဟုဆိုအပ်သောဓမ္မဝင်သာသောရူပဝါစရအရူပဝါစပုဂ္ဂိုလ်တို့အားအတ္တညတ်ကျင်းသောရူပ၅ဘုံအရူပ၄ဘုံဆိုအပ်သောဘုံမောကာတယာဤနပယကြတော့ပထမဇန်သော20ဒုတိယဇန်သော30တတိယဇန်သော30တို့ဤခန္ဓာတရားတမင်ကြီးဟုဆိုအပ်သောဇံဝင်သာသောကာမဝါစရာရူပဝါစရာအရူပဝါစရာပုဂ္ဂိုလ်တို့အားပထမဇန်ဒုတိယဇန်တတိယဇန်ဟုဆိုအပ်သောဇာနောကာတာကာမစိတ်54ခုတို့ဤခန္ဓာတရားတမင်ကြီးဟုဆိုအပ်သောသံဝင်သာသောကာမဝဆရာပုဂ္ဂိုလ်တို့အားကာမစတဘုံစွာသောဘုံမောကာတလည်းယာဤတန်တရာကနောက်တရာဤအနုလောမ၎င်းယာဤသစ္စနိပါဗျာယတယာဒါကာယသင်္ခါရောနုပိသိဒါတတတဒါစိတ်တသင်္ခါရောနုပိသိဒါတိသရုတိသာနံတမပါဏနာရူပဝါစရဏအရူပဝါစဌာနတိတံတတကာယသင်္ခါရောနုပိသိဒါနောတတိတံတတစိတ်တသင်္ခါရောနုပိသိဒါဒုတ္တဝါတံဥပပိသဒါနံအတ္တညတ္တဒါနံတိတံတတာကာယသင်္ခါရောသာနုပိသိဒ္ဓစိတ်တသင်္ခါရောသာနုပိသိဒ္ဓယတဝပနာယတာစိတ်တသင်္ခါရောနုပိသိဒ္ဓတတ္တတာကာယသင်္ခါရောနုပိသိဒ္ဓတိအာမန္တာပစ္စနိတံတရားချင်းအရာကဥပဝါစရာပြင်းသမေတံပရိသဏိစိတ်တကုသေတသိတ္တာရူဤခဏတရားတမင်ကြီးဆိုအပ်သောဇံဝိသသောအနာဂါမိဖလတာပုဟာသုတ္တဝါသငါဘုံသူအသောဘုံမောကာတာအတ္တညာတာဥပပိသန္တာသွန်တာပြေသောသူကတိအာဟိပုတ္တေပုဂ္ဂိုလ်တို့အားအတ္တညာတာဘုံသူအသောဘုံမောကာတာဓာယိပါတိယ။ဟုတ်ပါဘူး။ဟောအစ္စသမိတာဘုံထား။ဒါကြောင့်သာဘုရား။ပြန်ပါပြီးပါပြီ။ဟောဘေးအဒီကောစာဘုန်းကြီးတို့ကျန်တဲ့တပည့်တွေလည်းကြည်အောင်ပေါ့လေ။ဒီအောင်ဆိုတော့ကျန်တဲ့ဝိညာဉ်တို့ကညာဆုံးသောတော်ဝတ္တဖြစ်အောင်ဆိုတာလေးကနည်းနည်းလေးမှတ်ပြအောင်ပေါ့လေအဲ့ဒါလေးမှတ်ပြအောင်ပေါ့ဒါလေးရဖို့လို့ပေါ့လေအဲ့ဒီကောက်စားကိုဟိုဒေါက်တာမီမီကနေပြီးတော့ပူဇော်ကြည့်သမှာအဲ့ဒီကကာယစိတ်တကိုပဲအနုလောဆက်ပြီးတော့ဟုတ်ပြီနိကာယသင်္ခါရမူစိတ်တသင်္ခါရမူလို့ပါဖြင့်တတယထာကာယသင်္ခါရောဥပိစိတာတတတထာစိတ်တသင်္ခါရောဥပိစိတာတိအာမန္တာယတဝပနာယထာစိတ်တသင်္ခါရောဥပိစိတာတတတထာကာယသင်္ခါရောဥပိစိတာတိသရုတ်ထိဇာနံတမပနာနံရူပဝဆရာနံအရူပဝဆရာနံတိတံတထစေတသင်္ခါရောဥပိစိတာနောသတိတံတတ္ထကာယသင်္ခါရောဥပိစိတာပထမဇာနံဒုတိယဇာနံတတိယဇာနံဓမ္မပဏာနံကာမဝဆရာနံဒေတံတတ္ထစေတသင်္ခါရောသာဥပိစိတာကာယသင်္ခါရောသာဥပိစိတာပတိလောမပု္ပ္ပာတဏိဋ္ဌံဘုဟိအယကသရုဒ္ဓဇံသော28ခုတို့ဤခန္ဓာတရားတမင်ကြီးဟုဆိုအပ်သော
Sanwenza do kama wesera rupa wesera arupa wesera pokuru a srodha zanhu su ato zano kata no toda wata pi patitandi no patama buwema sa yu suti tai o chuen do rupa wesera arupa wesera pi patitandi ma sa yu suti tai o chitai do dawite ka dawisara Awiteka, Awisara say Lisa Konakudo e Canadia the Mingi Usu Ado, Samawenzado, Ruba Wesera, Arba Wesera Pokuru, Atinyata Chindo, Ruba Sangabo, Arba Libo Husu Ado, Bumoka Taya e Nepeyaga. Temezanzo Nese, Dudia Zanzo, De Se Dadia Zanzo, De Sedu e Canadia the Mingi Usu Ado. Sanwenzado, Kama Wesera, Rupa Wesera, Arupa Wesera Pokuru, Petemezan, Duriazan, Dadiazan, Usu Ato, Zano Kata, Kamaze, Mazeli Guru, E. Canadia, the Mingi Usu Ato, Samawenzado, Kama Wesera Pokuru, Kama Servo Usu Ato, Pumokata Leia, E. Taneyaga, Nautaya, E. Nuloma, the Kongya, E. Jisani Babia. Yataya ta kaya tinkaro, no pizeta. Tatata ta seta tinkaro, no pizeta di. Sarotisana, the mapanana, Rupa wasarana, Arupa wasarana. Ditanta ta kaya tinkaro, no pizeta. Nosa ditanta ta seta tinkaro, no pizeta. Toda wata, upapisantana. Adinyata dana ditan tata kaya tinkarosa nupi zeta seta tinkarosa nupi zeta yata wapana yata seta tinkaro nupi zeta tata tata kaya tinkaro nupi zeta di amanda isanita niya juin yaga toda wada upabisanta nansuro bawese rapin sembezen piti tani seta ku Sita te te taro e Canadia the Mingi Usu ato Samawenzado Nagami Pelletampo Guru a Toda Wata Nabo Atenyata Upapisanta Sawanta Pieto Tugari Ahe Buduzempo Guru a Atenyata Bohusu ato Pumokata Yaibapia. Be sent me to a yard if we knew the way. Pumovia, Kuma Major Via. At the Kumagawa Umiva. โอ้ดิเนี่ยไอ้บัวนี่กันเนี่ยปฐมโซอ่ะซะตุฎาวาตาผิดอั่นนี่มาบัวนี่กันอีกปฐมโซมาสายสุจิตัยอ๋อจ้วนรอรูปาวสระอรูปาวสระผิดอั่นมาปริตันนี่มาสายอยู่ล่ะปริตันนี่หนาวล่ะอมพุตัวปริตันนี่อะไรดีอ่ะปริตันนี่อ่ะไปสะดิมาปริตันนี่อ่ะไปสะดิมาเต็มมาคนปริตันนี่หนาวรู้สัวแล้วจะหนาวแท้มาล่ะลูกเนี่ยเต็มมาเต็มมาคนปริตันนี่หนาวรู้สัวแล้วจะหนาวแท้มาล่ะลูกเนี่ยเต็มมาเต็มมา เต็มมาเต็มมาพอดีจวนเนาะสิจวนเนาะอยู่บ่ซะได้อยู่บ่ซะดิหวาปิตากะတော့ဘုံဘုံတို့ဒီအတိတ်ပုဂ္ဂလောကတ္တတွေကစာမျက်နှာ50ရှစ်လည်းကြီးလိုက်ပေါ့စာမျက်နှာ50ရှစ်တို့ရှစ်ဆယ်တို့လည်းကြီးလိုက်ပေါ့ကျွန်တော်อยู่ပါသလားอยู่ပါသလားတွေကအဖုံတို့ပရိသန်တွေကပဲစတာပေါ့လေစာမျက်နှာစာမျက်နှာ50ရှစ်ကိုကြီးလိုက်အောင်တင်ပါဗျာ 50 ရှစ်ကိုကြီးလိုက်အောင်ပါပရိသန်ဒီမှာစာပြီးဟောဒီတုဒ္ဓဝါဒကိုတုဒ္ဓဝါဒဂျမားတွေကိုဥဒေပြီးတော့အဲ့လိုဟောလိုက်ဟောလိုက်တာပေါ့လေ เออตุ๊ดาวาตาอยู่มาเร็วพูดได้ปิ๊ดหอเลยตาดันเนี่ยสัสสะปิ๊ดพ่อนี่โตตะเบยเนี่ยแหละไอ้หนูนี่มีตะเมตตาญาณตาตัวพ่อนี่โตก็เลยเนเน่ชาชิเอาออกมาบ่อะแล้วพ่อนี่โตอันเดอร์เกนกมวาดิพัดแต่คาจะรู้สิพ่อนี่โตอนันตรายิกกมวาเยปัพพสิตะปัพพสนิอ๋อปัพพสิยะกมวาเยหนูนึกชื่ออ่ะบ่เออ ว่าတော့နှင်းချတဲ့ကမ္မဝါနဲ့အန္တရကင်းတဲ့ကမ္မဝါတော့ဘုန်းကြီးတို့အဲ့ဒါအန္တရကင်းတဲ့ကမ္မဝါလို့မှားတယ်ပေါ့အဲဟိုဘုရားတော့နှင်းချတဲ့ဟုစာပေါ့လေဘုန်းကြီးတို့အဲ့တော့ဘုန်းကြီးတို့ဒီအနန္တရာယိကကမ္မဝါတည်းမဆိုလို့ရှိရင်လည်းပဲတတ္တနာဘေကုဏအဲ့ဒါဆိုပြီးတော့အဲ့လိုဒီခေါ်ထလာရှိတယ်အဲ့တော့ဘုန်းကြီးတို့တတ္တနာဘေကုဏနေ Nabi jalan lepas, pun itu aku ada nadiya tu, masa lu sini lepas, pun itu
အာဒနာရိယတုတ်တို့မှာအာဒနာရိယတုတ်တို့ဆိုလို့ရှိရင်လည်းပဲဒီဘုရားခုနှစ်ပါးရှိတယ်ဘုရားခုနှစ်စုပေါ့ဘုရားခုနှစ်စုအဲ့တော့ဝိပဿနာနမတုသက္ကမတ္တတိတိနဲ့တိကတ္တနာကောဏကမတ္တနမတုတို့ဆိုတာလည်းရှိတယ်အဲ့တော့ဘုန်းဘုန်းတို့ဒီဥစ္စာတွေကတော့ဘုန်းဘုန်းတို့ဒီဘုရားရှင်ရဲ့သာသနာမယ်ရဲ့အနေထားတွေလည်းပါလောက်တယ်ပေါ့လေဒီဥစ္စာကတော့အဲ့ဒီဘုရားရှင်ရဲ့သာသနာတော်မယ်ကြတော့အခုထက်တိုင်ဘုန်းဘုန်းတို့အာရိကသုဒ္ဓဝါဒပုံမှာရှိနေတဲ့ဘုရားခုနှစ်စုကိုမြည်တဲ့သုဒ္ဓဝါဒပြမကြီးတရှိသေးတယ်သုဒ္ဓဝါဒပြမကြီးတရှိသေးတယ်အဲ့တော့သုဒ္ဓဝါဒပြမကြီးတရှိသေးတယ်ဒါလေးကဟိုဆက်ဆက်တာမဆက်ဆက်တာလေဘုသူတ္တလေးတစ်ခုပေါ့လေအဲ့တော့သုဒ္ဓဝါဒပုံမှာဥတည်ပြီးတော့ဒုစရတွေကဟောပြတာသုဒ္ဓဝါဒပြမကြီးဟာလည်းဒုလူတွေရှိတယ်ဘယ်ဒုလူတွေရှိရဆိုတော့ဘုန်းကြီးတို့စာမျက်နှာ58ကိုလာလိုက်ကြပါဦးအဲ့ဒါရှင်းရောက်ကြပါလားရောက်ပါပြီခင်ဗျာအဲ58ရောက်မယ်ဆိုလို့ရှိရင်လည်းဘုန်းကြီးတို့အဲ့ဒီမှာပဋိသင်တွေရဲ့အပိုင်းပဋိသင်တွေကိုထောက်ပြီးတော့မှပဋိသင်တွေစိတ်ကိုထောက်ပြီးတော့မှပဋိသင်ရင်တော့ပထမဝင်ကအဗျာကတဖြစ်ဘူးဆိုတဲ့အဗျာကတဖြစ်ဘူးဆိုတဲ့အမြင်ကိုရတာဗျာကတဖြစ်ဘူးဆိုတဲ့အမြင်ကိုရအဲ့တော့ကိုဒုတိယကွက်ကအဆုံးကတော့လည်းပဲဘုန်းကြီးတို့ပါဇောဆိုတာအဲ့ညှာထုတ်ထားတာဘုန်းကြီးတို့ကဒီမဲ့ဟိုဘဝတိကန်တိကပထမဇောတွေ့တယ်မဟုတ်လားပြပါတယ်ဗျာအဲ့ဒီအဲ့ဒီဇောထောက်ပြီးတော့မှဒုတိယဇောကအကုသို့ဖြစ်ဘူးရတယ်အဒီလိုသဘောတရားပေါ့ဒီလိုသဘောတရားပေါ့ဒီကတော့ဘုန်းကြီးတို့ဒီကြတော့ဘုန်းကြီးတို့ဒီသင်္ခါရရကြလို့ရှိနေတယ်ဒီဒီသဘောတရားတွေရှိတာပေါ့လေအဲ့ဒီဘဝတိကန်တိကပထမဇောကပဲဒီမှာတော့စတာပေါ့အဲ့ဒီဒီသဘောတရားတွေရှိတယ်အဲ့တော့ပြောချင်တာကတော့ဗာလဲဆိုလို့ရှိရင်တော့ဒီပဋိသင်္ဍေရခိုက်တမ်းမယ်ဆိုလို့ရှိရင်တော့ဖြစ်ဘူးဆိုတဲ့အမြင်အမြင်သေးတဲ့အတွက်ကြောင့်ဖြစ်ချက်ကိုထောက်ပြီးတော့မှပထမဘဝတို့ကအဲဖြစ်ဘူးအဲရတယ်ပေါ့လေဗျာကတဖြစ်ဘူးရတယ်ဒီမှာလဲဘုန်းကြီးတို့ကပဋိသင်္ခါရပထမဘဝတို့ကစိတ်ဓာတ်သင်္ခါရဖြစ်ဘူးဆိုတဲ့အမြင်ကိုရအဲ့တော့လည်းပဲဒီဝိသုတွေကိုဒီဝိသုတွေပြနိုင်ဖို့ဆိုတာတွေကဘုန်းကြီးတို့ဒီဝိသုကိုသိကြကြမှဘုန်းကြီးတို့ဒုစရတွေကနောက်တိနာပုဂ္ဂလောကန္တတို့သွားတဲ့ခါကျရင်လည်းသိရတယ်ဒီနဘုံဘလောကတာကြလို့ရှိရင်လည်းဒုရီသဘောတရားတွေသိရတယ်ပေါ့ဒီဖြစ်ဆက်တစ်ခုကိုထောက်ပြီးတော့မှဉာဏ်သာကဇတ်တူဟာဖြစ်ဘူးဆိုတဲ့အမြင်ကိုရချုပ်ဘူးဆိုတဲ့အမြင်ကိုရတယ်ပေါ့ဒါကြောင့်မလို့ခွင်တို့အောက်ကတော့ကျွန်းတော်ယူပါသလားယူပါသလားတွေကတော့ခွင်တို့အကုန်လုံးပဲဖြစ်ဘူးတဲ့ဒီခွင်တို့ဝစီစိတ်တာအကုန်လုံးပဲဖြစ်ဘူးတဲ့အမြင်ကိုရတယ်ပေါ့အဲ့လိုလေးရှိတယ်ပေါ့အဲဒီသဘောတရားတွေရှိတယ်ဒါကြောင့်ခွင်တို့အဲ့ဒါတကယ်လို့ဟောပါတီပုဂ္ဂလောကတာရောက်တယ်ဆိုလို့ရှိရင်တော့လည်းပဲအကျွန်းတော့ကကာမဘာထည့်ရလိမ့်မယ်ပေါ့ကျွန်းတော့ကာမဘာဆိုတော့ယူဘောဆိုတာဆိုတာလေးပဲထည့်ပါလိမ့်မယ်အဲ့လိုသဘောတရားတွေရှိတယ်ပေါ့ဟောပြီဘုန်းကြီးတို့ဒီပဋိသင်္ဍေနောင်ဖျောက်မှာစိုက်ဖို့ပဋိသင်္ဍေမှာစယူပဲဆိုရတယ်ပေါ့လေကျွန်းတော့ကတော့အဲ့လိုလေးဆိုရမယ်ပေါ့ဒါကြောင့်မလို့ဒီသုဒ္ဓဝါဒအနေထားကြီးရမှာဆိုလို့ရှိရင်တော့ပြောချင်တာကတော့ဒီသုဒ္ဓဝါဒကိုဥတည်ပြီးတော့ဘုရားမြတ်စွာကဟောရတယ်ပေါ့ဒီလိုကာလ၃ပါးလုံးမှာဟောတဲ့နေရာတွေမှာအဲ့ဒါကာလသမားတို့မှာဟောတဲ့နေရာတွေမှာဘုန်းကြီးတို့ကခန္ဓာယမိုက်အာဏယမိုက်တို့ကတော့သုဒ္ဓဝါဒဘူမိယလို့ပြောခဲ့တယ်သုဒ္ဓဝါဒဘူမိယလို့ပြောခဲ့ကြပြီမလို့ဒီမဲ့စိတ်အစဉ်ကိုမှတ်သားပြီးတော့ဟောကြားတဲ့ကာလသမားလို့ဟောတဲ့နေရာတွေမှာတော့ဘုန်းကြီးတို့အဲ့ဒါကိုဖြစ်ဘူးဓာတ်တွေရှိတယ်ပေါ့လေဘောနာကသုဒ္ဓဝါဒဘူမိယသုဒ္ဓဝါဒဖြစ်ဘူးချုပ်ဘူးမရဘူးဆိုတာတွေကဘုန်းတို့ကာလနှစ်ပါးလို့ခေါ်ရတဲ့ခန္ဓာတို့အာဏတို့အိန္ဒိယတို့လိုပဋိသင်္ဍေကာလနဲ့သုတိကာလကာလနှစ်ပါးပဲဟောတဲ့နေရာတွေဆိုလို့ရှိရင်တော့သုဒ္ဓဝါဒကဖြစ်ဖို့ဘယ်သူမှမရဘူးပေါ့ဖြစ်ဖို့ဘယ်သူမှမရဘူးလို့ဒီလိုလေးမှတ်သားခဲ့ရမှာပေါ့အဲ့လိုလေးမှတ်သားရမယ်အဲ့တော့ဘုန်းကြီးတို့အဲ့ဒီသုဒ္ဓဝါဒဘူမိယဆိုတာလေးကိုသိသလိုတဲ့တော့ကြောင့်မလို့ဘုန်းကြီးတို့အဲ့ဒီစာမျက်နှာ59ရဲ့အောင်နာမှာအတိတ်ဘုက္ကလောကတိုင်းအောင်နာမှာမေးဆိုတာကိုကံမမမှာဖတ်ကြည့်ကြပါအောင်ဖတ်ပြကြပါအောင်အဲထွက်သွားပြီတင်ကဲဒေါက်တာနင်းလေးကဖတ်ကြည့်ကြပါအောင်ဆမ်းမျက်နှာ59ဟုတ်ဒီတာဘုက္ကလောကအဲ59ပါဗျာ59ရဲ့အောင်နာမှာအတိတ်
အဓိတပုဂ္ဂလောကတ္တအောင်နာလိမ့်မယ်ဘုန်းကြီးတို့မေးရှေးဆိုတာရှိတယ်။ဒါကြမ်းလိုက်စတယ်။ဒီမှာရပါပြီ။ဆမျက်နာ59အန္တရာယမိတ်သတိဒုနာဟုတ်တိတပုဂ္ဂလောကတောအောခန္ဓာယမသတိဒု၌အမေးဖြေတာဗျာအမေးဖြေလေးဟုတ်ပြီသိပါပြီဗျာအတိတပုဂ္ဂလောကတာအမေးခန္ဓာယမသတိဒု၌သုတဝါဒဖြစ်ဖို့ဘူးမြဖူးမြယဤဓမ္မယမသတိဒု၌ဖြစ်ဖို့ရရှားနေပါသည်အဖြစ်ခန္ဓာယမသတိဒု၌ကအတ္တပစ္စုအတ္တပစ္စုပန်ဤအစွမ်းအားဖြင့်ပိုင်းခြားဟောကြားသည်ဤအဖြစ်ကြောင့်ဖြစ်ဘူးချုပ်ဘူးမရခြင်းဖြစ်သည်ဤဓမ္မယမိုက်စသည်တို့၌ကပဝိတိအခါခဏပစ္စုပန်ဖြင့်လည်းပိုင်းခြားဟောကြားသည်ဤအဖြစ်ကြောင့်ဖြစ်ဘူးချုပ်ဘူးရခြင်းဖြစ်သည်မှန်ချက်သင်္ခါရယမကအိန္ဒြိယယမကညာ၌လည်းဤသူမှတ်ပါလေဟုတ်ပြီအဲ့ဒါတွေပေါ့ဘုန်းကြီးတို့အဲ့ဒီကနေသားတရားလို့ရှိတယ်ပေါ့အဲ့တော့ခဏပစ္စုပန်ဆိုတာသူခဏနဲ့သူပေါ့လေဘုန်းကြီးစိတ်တက်ခဏတွေပေါ့အတ္တအတ္တဆိုတာတော့ဘုန်းကြီးတို့အတ္တဆိုတာတော့ခဏပြောသူပေါ့လေအတ္တပစ္စုပန်ဆိုတာဘုန်းကြီးတို့အဲ့ဒီဒီသဘောတရားတွေပြောခဲ့တာတွေကဓာတုခါတွေတုန်းကလည်းသူတို့ပြောခဲ့တာတွေရှိတယ်အတ္တပစ္စုပန်ဆိုတာတွေကိုပြောခဲ့တာတွေကရှိတယ်အဲ့တော့အဲ့ဒါလေးဒီသဘောတရားတွေရှိတယ်လို့သူတို့မှတ်သားခဲ့ပေါ့လေအဲ့ဒါကာလနှစ်ပါးမှာဆိုလို့ရှိရင်တော့လည်းပဲဟိုဘုံကိုဥဒေတာနဲ့စိတ်တခဏဥဒေတာတွေသူလေးမှတ်သားလိုက်ပေါ့ဘုံကိုဥဒေတာရဲ့ဒါစိတ်တခဏကိုဥဒေဟောတာရဲ့ပေါ့လေနော်ဟိုကဘုံကိုဥဒေတယ်ဘုံကိုဥဒေတယ်ဆိုတော့ဘုန်းကြီးတို့တိစိတ်ရှင်းပြပြီးသားပါပဲဒီကတော့ဘုန်းကြီးတို့စိတ်တခဏကိုဥဒေပြီးတော့ဟောတာလို့အဲ့လိုလေးသဘောပေါက်အောင်ပေါ့ဟောပြီဘုန်းကြီးတို့ခဏကမေးလိုက်ကြလို့မလို့ဘုန်းကြီးတို့ဖြေကြတာအဲခင်ဘုန်းကြီးပြောတာကိုရှင်းသွားပါလားရှင်းသွားပါပြီခင်ဗျာဟုတ်ပြီဘုန်းကြီးတို့ဒီတစ်ခါကြာလို့ရှိရင်တော့ဝစီစိတ်တကိုတွားရအောင်ပေါ့ဝစီစိတ်တဆိုတော့ဝစီစိတ်တကလည်းဘုန်းကြီးတို့အနုလောမမှာအာမန္တာထုတ်မယ်ပေါ့ယန္တရတဝစီတင်္ခါရောဥပ္ပစိတ်ခဆိုလို့ရှိရင်ဘုန်းကြီးတို့တုံးကတုံးတုံးမှရှိတယ်ညီများချင်းတုံးတုံးရှိတယ်တတတတစိတ်တတင်္ခါရောဥပ္ပစိတ်ထာဒီလားဆိုတော့ခုနှစ်တုံးတော်ရှိတယ်ဆိုတော့အာမန္တာပေါ့ဘုဇိတင်္ဂါရဖြစ်ပွားရတာတည်းကအာမန္တာအရာကောင်းပဲပေါ့ယတောအပ္ပန္နယတစိတ်တင်္ဂါရဥပ္ပစိတ်ထာဆိုရင်ခုနပြောသလိုခုနှစ်တုံးရနေတတတတကာယစိတ်တင်္ဂါရဘုဇိတင်္ဂါရဥပ္ပစိတ်ထာဒီလားဆိုတော့ဇန်တဲ့ကသုံးဇန်ပေါ့ဘုန်းကြီးတို့ခွာလိုက်ကြတော့ဘုံမောကတပဲကြတော့ဘုန်းကြီးတို့အဲဘဘစံဃာမအဲ့ကသို့တော်ဝါဒဒုတိယပိုင်းပေါ့ဒီတိုင်းပဲ18ချက်ကိုကောက်မှာပေါ့ဒါကြောင့်မတို့ခွင့်တို့ဒုတိယဇာနာတတိယဇာနာသတုတ္ထဇာနာတမ္မပါဏနာသို့တော်ဝါဒနာဒုတိယစေတေဝတ္တမာနေတိတန်တ္ထစေတသင်္ကာရောဥပ္ပစေတနောစတိတန်တ္ထဝုစီသင်္ကာရောဥပ္ပစေတနဖေရတော့ဝုစီသင်္ကာရဖြစ်ဆင်းရတဲ့ခုနအာမန္တာယကိုခွင့်တို့ဝင်းရထောရတော့မယ်ပဒမိဇာနာတမ္မပါဏနာကာမဝါစရနာဟိုးအဆောင်ကဣတိရတန်လေးရထည့်ရမယ်ဣရိယတန်လေးကဘာလို့ထည့်ရတာလဲဆိုလို့ရှိရင်ခုနကတဖက်ရတော့ကသုဒ္ဓဝါဒအပိုင်းဘုန်းကြီးတို့သုဒ္ဓဝါဒနာဒုတိယစေတဝိဒ္ဓမာနေဆိုတဲ့ဥစ္စာနဲ့ကဒီဥစ္စာနဲ့ကအဖြစ်တူဘုံတူဖြစ်နေလို့ဘုန်းကြီးတို့အဲ့ဒါတဖက်ရကိုထုတ်တဲ့အခါကျလို့ရှိရင်ဣရိယတန်ထည့်ရတာဒါကြောင့်ဣရိယတန်ရူပဝဆရဏအရူပဝဆရဏဒါတိတန်တထစေတတင်္ဂါရောသောဥပ္ပစေတဝစီတင်္ဂါရောသောဥပ္ပစေတတကယ်လို့များဘုန်းကြီးတို့တပည့်တွေကဣတိရိတံကိုဘယ်လိုထည့်ရတယ်လို့ဘုန်းကြီးပြောတာကိုသဘောမပေါက်သေးရဲ့ဝစီစိတ်တနှစ်ဖက်ရနဲ့ထည့်ရလို့ဒီလိုလေးမျှားထုတ်ပြီးတော့ရေးရတယ်ဒီကဥကျော်ကြီးရဲ့ညီမဖေကဝစီစိတ်တနဲ့ညီမဖေဝစီစိတ်တနှစ်ဖက်ရနဲ့ထည့်ရလို့မျှားလေးထုတ်ရေးရတယ်အဖြစ်တူဘုံတူဖြစ်လို့ပေါ့ညီမဖေဖြစ်တူပုံလူဖြစ်တူပေါ်မှာတောက်နေမှာဟုတ်တယ်ဟုတ်တယ်ဟောပြီဘုန်းကြီးတို့ကိုကောက်မယ်ပေါ့
ပရိရမဘုဆန်နဲ့တဏိထံဘုရေရာကဒုတိယဇန်သော30တတိယဇန်သော30စတုတ္ထဇန်သော18ကိုဤခဏတရားတမင်ကိုဆိုတော့ဇံဝင်ဇာတော်ကာမဝါစရာယူပါဝါစရာယူပါစရာပုဂ္ဂိုလ်ဟာဒုတိယဇန်တတိယဇန်စတုတ္ထဇန်ဟုဆိုတော့ဇန်သောကာတာခုနဘာဘာစနာမအဲကောက်မယ်သုဒ္ဓဝါဒဘုံနဲ့ပရိသန်နေနောက်ပထမဘုံဆိုတော့မုတ်ချဒုတိယစိတ်အဲ့ဆိုတာကတော့ယူပါဝသရယူပါဝသရဒီပါနေလို့အဲ့တို့ရဝသကြီးဆိုရင်တော့နိုင်ပဲတို့ရဝသဘုံနဲ့ပြိတ္တန်ဤနောင်ပထမဘုံဆိုတော့မုတ်ချတုတ္တိယစိတ်ထိုစိတ်နဲ့ဝစီတင်္ဂါရဖြစ်ဖို့ပြည်တိကိုဒိဋ္ဌမယကောင်းသောပြည့်ပြည့်တူလို့ကြောင့်တန်တတိတတုတ္တိယစိတ်ဟုဆိုတော့ဘဝ35ချက်မနောရဒဝဇာဤ38ချက်သောစိတ်တို့ဤခဏတည်းတမင်ဟုဆိုတော့အနာဂမ်မြေဗလာဒံပုဂ္ဂိုလ်ဟာတို့ရဝသ5ဘုံဆိုတော့ဘုံမောကာတယဤအဲ့လိုကောင်းအောင်ပဲပေါ့တစ်ဖက်ရောက်သွားမယ်ပေါ့တစ်ဖက်ကခေါင်းကြီးတို့သူအဲ့ဒီတုံးတုံးတုံးပေါ့ပထမဇာတော်20တို့ဤခဏတရားတမင်ကူဆိုတော့ဇံဝေဇာတော်ကမ္မောသရယူဘောသရယူဝါသရပုဂ္ဂိုလ်တို့ဟာပထမဇာဟုဆိုတော့ဇာနောကာတကမ္မစီ54ကုတို့ဤခဏတရားတမင်ကူဆိုတော့ဇံဝေဇာတော်ကမ္မောသရပုဂ္ဂိုလ်တို့ဟာကမ္မ17ဘုံဆိုတော့ဘုံဘောကာတဟောအစောအတုဒဝန္တပိုင်းလေးသွားဘောဓဝါဒဖြင့်ဘဝနေကန္တိကပထမဆုံးမှာစာပြေသုတိတံအွံကျွန်းတော်ရူပဝဒရာယဝဒရာဖြင့်ပဋိသန္ဓေမှာစာပြေသုတိတံအွံဖြစ်တတ်သောတာဝိတကတာဥစရာအာဟုတကအာဥစရာစိတ်49ခုတို့ဤခဏတရားတမင်ကုဆိုသောဇံမွေဇာသောရူပဝဒရာအာဟုဝဒရာပုဂ္ဂိုလ်တို့အားအတဉ္ဇတကျွန်းတော်ရူပ35ဘုံအရူပ4ဘုံဆိုသောဘုံမောကာတယဤဘုံမောကာတလည်းယဤတန်တရားကနောက်တော့ယဤအနုရောမအကောင်းတော့တာရဤဟောဗျာဒီကဟုဆိုကာယဝစီစိတ်တာဟုဆိုဒေါက်တာမီမီကပူဇော်ကြည့်အောင်ပေါ့ဒီမှာပြန်ဝစီသင်္ခါရမူစိတ်တသင်္ခါရမူလီပါဗျာယတယထဝစီသင်္ခါရောဩပိစိတ်ထတတတထစိတ်တသင်္ခါရောဩပိစိတ်ထတိအာမန္တာယတဝပနာယထစိတ်တသင်္ခါရောဩပိစိတ်ထတတတထဝစီတင်္ခါရောဩပိစိတ်ထာတိဒုတိယဇာနံတတိယဇာနံစရုတ်ထိဇာနံဓမ္မပဏာနံသုဒ္ဓဝါဒာနံဒုတိယစိတ်ဒေဝတ္တမာနိတေတံတထစိတ်တတင်္ခါရောဩပိစိတ်ထာနောစတေတံတထဝစီတင်္ခါရောဩပိစိတ်ထာပထမဇာနံဓမ္မပဏာနံကာမဝစရာနံတေတံတဣတရိတံဣတရေတံရူပဝဆရာနံအရူပဝဆရာနံဒေတံတထစိတ်တသင်္ခါရောသာဩပိစိတ်ထဝစီသင်္ခါရောသာဩပိစိတ်ထပတိလောမပုစာတဏိထံပုဤအယကဒုတိယဇံဇောတေစေတတိယဇံဇောတေစေသရုဌဇံဇော18ခုရူဤခဏတယတမင်ကီဟုဆိုအပ်သောဇံဝင်စာသောကာမဝဆရာရူပဝဆရာအရူပဝဆရာပုဂ္ဂိုလ်ရောအာပထမဇံဒုတိယဇံတတိယဇံသရုဌဇံဟုဆိုအပ်သောဇာနောကာတ။နောက်ပထမဇံတိမပင်ဟုတ်ပါတုဒဝါဒဘုံ၌ပရိသန္ဒီနောက်ပထမဝင်ဟုဆိုအပ်သောမောချဒုတိယစိတ်ထိုစိတ်နှင့်ဝစီသင်္ခါရဖြစ်ဖူးသည့်ဖြစ်ဖူးပြီးသည့်ကိုအတိတ်၌မရကောင်းသောအဖြစ်ဖြင့်တူသောကြောင့်တန်တတိတာဒုတိယစေဥဆိုအပ်သောဘဝင်15ချက်မနောဒရဝိဇံဤ18ချက်သောစိတ်တို့ဤခဏတရားတမင်ကီဥဆိုအပ်သောဇံမဝင်စားသောအနာဂမ်မိဖလထံပုဂ္ဂိုလ်တို့အားသုဒ္ဓဝါဒ5ဘုံဆိုအပ်သောဘုံမောကာတယဤနှစ်ဖက်ရကြရောပထမဇံသော20တို့ဤခဏတရားတမင်ကီဥဆိုအပ်သောဇံဝင်စားသောကာမဝဆရာရူပဝဆရာအရူပဝဆရာပုဂ္ဂိုလ်တို့အားပထမဇံဟုဆိုအပ်သောဇာနောကာတ။နောက်ကာမစိတ်54ခုတို့ဤခဏတရားတမင်ကီဟုဆိုအပ်သောဇံမဝင်စားသောကာမဝဆရာပုဂ္ဂိုလ်တို့အားကာမစက်တဘုံဟုဆိုအပ်သောဘုံမောကာတ။မတုံးအကွက်ကကြတော့သုဒ္ဓဝါဒဖြစ်အံဘဝနိကနိကပထမဇောမစ၍သုတိတံအောင်ကျွင်းသောရူပဝဆရာအရူပဝဆရာဖြစ်အံပရိတန်နေမစ၍သုတိတံအောင်ဖြစ်ထိုက်သော
Tawiteka, Tawisara, Awiteka, Awisara, say, Lisa Konakuru, Ikanadia, the Mingiusu Ato, Samawenzado, Rubawasera, Arubawasra Poguru, Atenyata Chindo, Yupasangabo, Arubalibo Usu Ato, Bumokata, Ya E, Tandayaga, Nautaya E, Nuloma, Lagonya E. Abi, bisane ba se budolai mole. Kwa bisane, kwa bisane ya gubu. Kupu kumu mpyo wa de ubiya. Abi budolai ba. Tima pia. Bisane, nataya ta wesi tinkaro, nobye zeta, ta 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 ta, seta tinkaro, nobye zeta di. Dudi is an, daddy is an, sarot is an, the map and an, toda was an, dudi is a day with a money, ditanta ta was eating caro, no be zeta, no sa ditanta ta, seta tinkaro, no be zeta, toda was an, uba pisanta, atinata dan, ditanta ta, seta tinkaro, sa, no be zeta, was eating caro, sa, no be zeta. Yata wapanaya ta seita tinkaro no bie zeta. Tata ta ta wisi tinkaro no bie zeta di amanda. Disane tandiya juin eya ga ga. Number bo wa tura wata ya di kwe. Rupa wasa rabin sama zampari tani seite ku seite te te taro I. Kanariya tamingi usu ato zama wenza ato anagami pala tempo guru a. Tauda wata ngabung su ato bumo kata. Atinya ta upapisanta sawanda pieto. Dukiri ahi buru zempo guru. Atinya ta bung su ato bumo kata ya wapya. Obidika yu joti lewe adika wosi seita ku chi aambo. Adika wosa anu lunga sabito puso ya aambo. Ima pya. Wosi tingkara mu seita tingkara mu. Yata yata wasi tinkaro upe zeta ta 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 seita tinkaro upe zeta di amanda. Yata wapana yata seita tinkaro upe zeta ta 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 wasi tinkaro upe zeta di. Duti izana dati izana sarut izana tama banana. Soda watana duti izate utamani di tan ta ta. Seita tinkaro, upe zeta, no tati tanta ta, wasi tinkaro, upe zeta, patami zana, tama banana, kama wasarana, itarita, rupa wasarana, arupa wasarana, ti tanta ta, seita tinkaro, sa, upe zeta, wasi tinkaro, sa, upe zeta, pariloma po, sa, tani tapo, yaga. Dutiya zando tese, tatiya zando tese, saruta zando sachi kudu I. Kanatiya tamingi usu ato, zangwin zato, kama wasara, arupa wasara pukuru a. Dutiya zan, tatiya zan, saruta zan usu ato, zano kata. Souda wata bo nai, paritandi, na patama buin su ato, mocha dutiya se, to se ni, wasi tenkara pipu pidi ko, ate ne mea gaunro pipi tu do jia. Tandarikya dutiya se usu ato, bongin sangha je, manorara wisan, isakuna cheto, se to, kanyatiya tamiki usu ato, samwin zato, anagami pelatambo guru a, souda wata ngabo, ya I, na peyaro, patama sa. Patamazando naseru ikanatiya tamigi usu ato, zangwinza ato, kama wasara, rupa wasara, arupa wasara pukuru a, patamazando usu ato, zano kata, kama se ngazeli kuru ikanatiya tamigi usu ato, zangwinza ato, kama wasara pukuru a, kama sarabu usu ato, bumo kata. Itarita, ibawasani. Tukda wata pi, bwani ganika patamazo masa yi suti jay ao, Chuyen do rupa wasara aru wasara pi an paritani ma sa yi suti dain an Thetai do tawiteka tawisara awiteka awisara se leta kona kuru yi Kanatiya tami gyusu ato zamuyen za do rupa wasara aru wasara pukuru a Atinyata chien do rupa sangha bo arupa lebo unsu ato Bumo kata le ya yi tandaya ka nautaya yi Anu lo ma lakaun ya yi Bistani bapya
Yada yada wati tinkaro nobe te da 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 sita tinkaro nobe te da di duti sana dati sana tarudi sana samapana na sukta watana duti se te wata mani ti tan da da wati tinkaro nobe te da no ta ti tan da da sita tinkaro nobe te da sukta watan upati tatana atinya tatana ti tan da da Wasi tinkaro sa nubi seita, seita tinkaro sa nubi seita. Yata wapana yata, seita tinkaro, nubi seita, ta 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 ta, wasi tinkaro, nubi seita di amanta. Pisani tanti asun yaga, rupa wasra, pinsamazan paritani seita, kusetete tintaro yi. Kanati yatami yusu ato, samuin zato, anakami pratampu kuru a, tukta wata ngapo usu ato, bongo krata. Atin yata upati santa sonta pito, tukati ahi putu tempo kuru a, atin yata po usu ato, bongo krata ya yurapya. And pointo, tukati yuyu wada gara, bidu lupsi dwabya ni ho. Yuyu wada gara, bidu lupsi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  ပြန်ပြောအောင်မလားပြန်ပြောကြအောင်မလားဟင်ပြန်ပြောကြအောင်မလားပြပါတယ်ဗျာဘုမောပြန်ပါတယ်ဗျာဘုမောမင်းစနေပါဗျာဟွာအလဲကွက်ကလေအလဲကွက်ကတန်တတိတာဒုတိယဆေးဆိုတာတော့မဘဝင်း 19ဆိုတော့ဘုန်းဘုန်းတို့ဓာလေးကိုကာယဝဇိယစရှင်းမယ်ကာယဝဇိယဘုန်းဘုန်းတို့ပဋိသင်္ဍေရေဘဝင်းရေဘဝင်း 15 ကျက်ကေမနောဓာဝဇန်းရေဟုတ်တယ်မဟုတ်လားဟုတ်တယ်မဟုတ်လားအမှန်ပါတယ်ဗျာဟုတ်ပါဗျာအဲ့ဒီမဲ့ပတိဟောကမြင်းလေးကြော်လိုက်တော့ဘာစန္ဒမတွေ့လားတွေ့ပါတယ်ဗျာတွေ့ပါတယ်ဗျာတွေ့ပါတယ်ဗျာဟောပြီအဲ့ဒီကဥစ္စာကိုသောသောကဘုန်းဘုန်းတို့မမမမင်း ဖတ်တော့ဘုန်းကြီးတို့ဝိမထုတ်ဝိမထုတ်တဲ့ခါကြလို့ရှိရင်တော့အဲ့ဒီဒုတိယကွယ်ကဒုတိယဝါဒနာဒုတိယစိတ်တို့ဝိဒ္ဓမာနေလို့ပဲထွက်မှာလေလို့ဘုန်းကြီးတို့ပြောခဲ့တယ်လေဘုန်းကြီးတို့စာမျက်နှာ80ရှိတော့လည်းဒီတိုင်းပဲပြောခဲ့ကြဆိုခဲ့ကြအဲ့လိုပေါင်းထုတ်ခဲ့ကြတယ်အဲ့ဒီတော့ကောက်တဲ့ခါကြလို့ရှိရင်ဘုန်းတို့အဲ့ဒီမဲ့ကာယဝစီရဲ့ပြည့်စုံတဲ့ဖေရအာသာလေးပေါ
ီသင်္ခါရဖြစ်ဖို့ပြည့်တယ်ကိုဒီသင်္ခါရအတိတ်ကလည်းပဲတူတာပေါ့လေတန်တိတာဆိုတာကအဲ့ဒီစာမျက်နှာအတန်တိတာဒီသဘောတရားတွေကိုပြန်ပြီးတော့ပြောကြမယ်ဆိုရင်ခုနကစာမျက်နှာ59မှာရှိတယ်59မှာဘုန်းကြီးတို့အဲ့ဒီမှာတန်တိတာကိုရှင်းပြထားတယ်တရှိပါရတဲ့ပြာအဲ့ဒီဒီတဲ့သဘောတရားအတိုင်းပဲအဲ့ဒီမောချဒုတိယစိတ်တွေရောအဲ့ဒါအဲ့တော့ခွင်တို့တန်တိတဒုတိယစိတ်တွေအဲ့ဘယ်ခွင်စာမျက်နှာ59မှာဘယ်ကြောင့်ကာကြီးမောချဒုတိယအကုသိုလ်စိတ်ပြန်တန်တိတဒုတိယအကုသိုလ်စိတ်တန်တိတဒုတိယစိတ်ပေါ့ဒူဒူပဲအဲ့ဒီကဥစားဒီအဖြေကဘုန်းတို့အဲ့ဒီအမေကခွင်တို့အဲ့တိုင်းပဲအဲ့ဒီသဘောတရားအတိုင်းပဲမှတ်ရမယ်ပေါ့အဲ့မဲ့ဘောဏိကဏိကတတ္တိယဇောမဆိုင်ရွှေဆိုတော့မာကုသိုလ်ပထမဇောတန်အောင်တော်စေတူဘဝဏိကန္တိကဒုတိယစေဥစွာဒုတိယဇောနဲ့ကုသိုလ်ဖြစ်ဖို့ပြည့်တယ်ကိုအတိတ်နဲ့မြောက်ကောင်းသောဖြစ်တယ်ကဝစီသင်္ခါရဖြစ်ဖို့ပြည့်တယ်ကပေါ့အဲ့ဒီကအဲ့တော့ဝစီသင်္ခါရဖြစ်ဖို့ပြည့်တယ်ကိုဆိုတာကဝစီသင်္ခါရကဘုန်းကြီးတို့ဒါကဟိုဘုန်းကြီးတို့ဟိုသုတော်ဝတ္တဆိုတာကဘုန်းကြီးတို့ပဋိသင်္ခါရစိတ်ကသာပိစမတံပဋိသင်္ခါရဇံကြတော့စတုထဆိုင်ဇံကြတော့ဘာသာမှာလေသတ္တရဇံဆိုတော့ဘုန်းကြီးတို့ကာယသင်္ခါရလည်းမရဘူးလေဝစီသင်္ခါရလည်းမရတော့ဘူးလေဟုတ်တယ်မို့လားအခုသာလို့မရအဲ့တော့ဝစီသင်္ခါရလည်းမရတော့ဘူးသတ္တရဇံဆိုတာလေအဲ့ဒါအဲ့ဒီကြောင့်ဝစီသင်္ခါရဖြစ်ဖို့ပြည့်တယ်ကိုတိနေမရကောင်းတော့ဖြစ်တူတော့ကြောင့်တန်တတိတဒုတိယစိတ်မရတာချင်းတူလို့တန်တတိတသူလည်းမရဘူးကိုလည်းမရဘူးဆိုတော့မရတာချင်းတူတန်တတိတဒုတိယဒုတိယစေဥဆိုတော့ဘုံ35ချက်ကိုမသွားဘဲနဲ့အဲ့တော့ပဋိသင်္ခါရလေးဝင်ကောက်ရတယ်ပေါ့အဲ့တော့ဘာဖြစ်လို့မလို့ပဋိသင်္ခါရကိုရှေးဥဆိုမပြောဘဲနဲ့အဲ့ဒီကတန်တိကဒုတိယစေဥဆိုတော့ဘုံ35ချက်ကိုဥတည်ပြီးတော့သွားတာလေဆိုရင်ဘုရားမြတ်စွာဘုရားသုဒ္ဓဝါဒနာဒုတိယစေတွေဝိဒ္ဓမာနေအဲ့တော့ဒုတိယဟုတ်ဘုနာက
ပဋိသန္ဓေနာပထမဘုံလေးကိုကောက်တာအဲ့ဒါကနော်ခိုင်ဦးကျော်ကြီးပဋိသန္ဓေနာပထမဘုံလေးကိုကောက်တာပထမပထမဘုံလေးထောက်တာပထမဘုံလေးထောက်တာအဲ့ပထမဘုံလေးကိုသုဒ္ဓဝါဒဘုံနဲ့ပဋိသန္ဓေနာပထမဘုံမုတ်ချဒုတိယစိတ်ဒါကပထမဟိုပထမဘုံပထမဘုံကိုကောက်တာဘာဖြစ်လို့ပထမဘုံကိုဥစ္စာကောက်ရတာလဲဆိုရင်ဝိဓုဝိဓုဘုရားရှင်ဘုရားမြတ်စွာကအဋ္ဌကဟုတ်စွာဥစ္စာထုတ်လို့ကောက်ရတာသုဒ္ဓဝါဒနာဒုတိယစိတ်ဝိဒ္ဓမာနေလို့ထုတ်တာဟုတ်လားဒီကကြီးအတိမဘုရားတင်ပါဘုရားအဋ္ဌပိုင်းကဒုတိယသုဒ္ဓဝါဒနာဒုတိယစိတ်ဝိဒ္ဓမာနေအဲ့တော့သုဒ္ဓဝါဒဘုံမှာဒုတိယစိတ်ဆိုတော့ပဋိသန္ဓေကပထမစိတ်ပထမဘုံကဒုတိယစိတ်ဖြစ်သွားတာပေါ့မှန်ပါတယ်ဘုရားမှန်ပါတယ်သဘောပေါက်ကြပါလားဟုတ်ပါဟုတ်ပါတယ်ဗျာဟုတ်ပါဗျာဟုတ်တယ်သောတာဝတ္ထဘုံနဲ့ပဋိသန္ဓေဘုံမောချတိယစိတ်ကိုဘာလို့ဥစ္စာကောက်ရတာလဲဆိုရင်အဲ့ဒါကုဏကပြောခဲ့တယ်လို့ပဲဘုန်းကြီးတို့ဘုရားမြတ်စွာကဝိပင်းထုတ်စဉ်ကာလကိုပဲသောတာဝတ္ထဒုတိယစိတ်ဝိဒ္ဓမာနေလို့ဟောကြားတော်မူခဲ့တာဒါကြောင့်အဋ္ဌကဥစ္စာကိုဥစားပြီးတော့ဥစားပြီးကကြတော့ဘုန်းကြီးတို့ကောက်ရတာဖြစ်တယ်တန်ပြန်တတိယအောင်ပေါ့လေကျန်တဲ့တစ်ပတ်ကြီးလည်းပဲစာမျက်နှာ60သွားပါအောင်အဲ့နာ60ရောက်ပါလားရောက်ပါပြီဖေဟာရောက်ပါပြီဖေဟုတ်ရောက်ပြီဆိုတော့ခွေးတို့နံပါတ်1ကနံပါတ်1ဝေဖင်ကိုဘယ်လိုထုတ်တော့ဒါသာစိတ်တတအနေနဲ့အဲ့မှာကပတိလပိတံတိတည်တန်ပါဗျာဟုတ်ပြီအဲ့တော့အဲ့ဒီဝီထီအပန်းချားနဲ့တည်အောင်မဝီထီအပန်းချားဆိုလို့ရှိရင်အဲ့မှာဘုန်းကြီးတို့များလေးထုတ်ထားတာတွေ့တာအဆုံးတော့ကြအဆုံးအကုသောတွေ့လားများလေးထုတ်တာလေမှန်ပါဗျာဟုတ်အဆုံးအကုသောကနေပြီးတော့အဲ့ဒီအကွက်ထဲကဟိုဝဝဆိုတာတွေ့တယ်မဟုတ်လားရှင်းပါဗျာအဲ့ဒီတစ်ခွက်လုံးကကုသအကုသဆိုရင်ကုသဖြစ်လက်တန်းအကုသဖြစ်လက်တန်းမရဘူးအဲ့ဒီကောက်စာအဲ့ဒီကောက်စာကိုကိုပြောမဲ့ဆိုရင်အဆုံးတော့အကုသသောကနေပြီးတော့ဝါဒတန်အောင်တော့အဲ့ဒီအပိုင်းခြားကာလကိုဟောတော့ဘုရားမြတ်စွာကယတစိတ်တတအနန္တရာဧကမကပဋိလိပိတံဒီလိုဟောတာအဲ့တော့အဲ့ဒီကောက်စာကဝေါဒံကိုဟောတာယတစိတ်တတအကျင့်ဝေါဒံစေဤအနန္တရာချားမင်၌ဧကမကအရတမကိုပဋိလိပိတံဒီရကုန်လေလတဆိုပြီးတော့မှအဲ့ဒီကဝေါဒံကိုဘုကအရတမကိုရတော့မှတဲ့ဒီဝေါဒံကအနန္တတတိဖြစ်ကိုကျေးဇူးပြုနေပြီတဲ့ဝေါဒံမှာမြတ်မြတ်စွာတရားတော်မှာပဲအရတမကိုကျေးဇူးပြုမဲ့ဝေါဒံလေးကိုပဲသွားတာပေါ့ဒါကြောင့်ယတစိတ္တကျင်ဝောဒံစေဤအနန္တရာချားမနေဝောဒံဖြစ်ပြီးဒီဝောဒံကဓာတ္တမေကိုကျူးကျူးပြုတော့မယ်ဝောဒံအနာဂါမုတ်ကိုတယောက်ရဲ့ဝောဒံပေါ့ကိုမရင်မတွက်နိုင်အောင်ရှိဝောဒံပေါ့မရင်မတွက်နိုင်အောင်ရှိတယ်အဲ့တော့အဲ့ဒီကဝောဒံကဒီဝောဒံကဓာတ္တမေကိုကျူးကျူးပြုမယ်ဝောဒံဆိုတော့အဖုံးတို့ကုသိုလ်ဖြစ်တဲ့တန်းကိုမကြောက်အောင်လို့ပေါ့ကုသိုလ်ဖြစ်တဲ့တန်းကိုမကြောက်အောင်လို့အဲ့တော့အဲ့ဒီကဝောဒံကိုပဲထုတ်တာသို့တော့ရောက်တဲ့ခါကျတော့အဋ္ဌကဥစ္စာကဥစွာရတ္တမေရှိဝောထိုင်ခဏတရတမင်ကြီးဆိုတော့နာဂိုင်းပြဏနာပုဂ္ဂိုလ်ကောက်ပြီးတော့မှာဘုန်းကြီးတို့ကျွန်တော်ကောက်ခဲ့လို့ကကြည်အကုသိုလ်မချပဲမရေတောင်ရတော့ဆုံးစုံအကုသိုလ်မှာစ၍ရတ္တမေရှိဝောထိုင်နန္ဒဆိုတော့နုဒုံတန်အောင်ဝောထိုင်ကောက်ပြီးဆိုတော့နုဒုံတန်အောင်ခိတ္တဆိုစိတ္တခဏတရတမင်ကြီးဆိုတာသတ္တဝါဖြင့်အဲ့လိုကောက်ခဲ့တာအဲ့တော့ဘုန်းကြီးတို့ရတ္တမေရှိကိုဝောထိုင်ကိုတိကျဘာဖြစ်လို့ခွဲကောက်ရတာလဲဆိုရင်ဘုရားမြတ်တော်ကတိကျခွဲပြီးတော့ဟောခဲ့လို့မလို့မုတ်ချပြပင်းလို့ခေါ်မှာပေါ့ကန္တရဥပ္ပစာဝိပင်ရောက်အနာဥပ္ပစာရောက်အဲ့ဒါမုစ္ဆောက်ကောက်လို့ခေါ်တယ်အခုလည်းပဲခွင်တို့အဲ့ဒီကသုဒ္ဓဝါဒသုဒ္ဓဝါဒသုဒ္ဓဝါဒနဲ့ဒုတိယစိတ်ဝိဒ္ဓမာနေကသုဒ္ဓဝါဒဘုံနဲ့ပဋိသင်္ဍပထမဥစ္စာမုစ္ဆောက်ဒုတိယစိတ်ကဒါမုစ္ဆောက်ကောက်ပေါ့ကန္တရဥပ္ပစာကောက်လို့ပြောရလိမ့်မယ်ရှင်းတယ်လားမသိဘူးကျေးဇူးပါဘုရားဆရာကျေးဇူးပါဘုရားအာဟောဘီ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 အဲ့လိုလေအဲ့လိုလေရှိတယ်ပေါ့ကိုင်းအဲ့ဒါဆိုလို့ရှိရင်ဘုန်းကြီးတို့ဒီဘက်ရှေ့နေနေသွားလို့ရသေးလားရပါတယ်ခင်ဗျာပါပါကျမပါဗျာဟင်ရကြပြီနော်ကျမပါဗျာအဲဘုန်းကြီးတို့အတိတ်ပုဂ္ဂလောကတာရိုးရိုးကပြီးပြီဒီကယူကျော်သေးရဲ့ကျမပါဗျာအတိတ်ပုဂ္ဂလောကတာရိုးရိုးပဲဘုန်းကြီးတို့ကအသုံးကိုမူမူလေးကအသုံးကိုပဲရှိတယ်ဆိုတော့ဘုန်းကြီးတို့ဟောတာမြန်နေရဖို့သာအရေးကြီးတာဟုတ်လားကျမပါဗျာဟုတ်ပြီဒီကကြီးတို့အဲ့ဒါဆိုလို့ရှိရင်အဲ့ဒီမဲ့ပန်တီလေးနည်းနည်းသွားမယ်ပန်တီလေးသွားမယ်ဆိုတော့ဘုန်းကြီးတို့ကာယတင်္ခါရကဖြစ်ဆဲဘက်ကအာတင်္ခါရဖြစ်ဆဲဘက်ကဆိုတော့ဘုန်းကြီးတို့ဒီကကြီးတွေဘုန်းကြီးတို့တပည့်တွေကပိဿုပန်ဆရာဆံမြက်နဲ့ဆက်နှစ်ဆိုလို့ရှိရင်လည်းတီလေးခွန်လည်းပြည့်မြင်လို့ရတယ်
တော့မို့ဒီဆက်ပဲကြည့်လိုက်တော့ဒီမှာဒီဆက်ပဲကြည့်လိုက်တော့ဒီကယူကြော်ချေရေဘုန်းကြီးကာလာလေးချက်ထားတာလေးကိုတွေ့ရတယ်လားမသိဘူးတွေ့ပါတယ်တွေ့ပါတယ်ခင်ဗျာအဲကာလာလေးချက်ထားတာကပဒုတဇံမေကဘုန်းကြီးတို့ဟိုအစိမ့်ညူရောင်လေးချက်ထားတာဥရိယတချမ်းမေဘုန်းကြီးချက်ထားတာကာမစိတ်ကလည်းတချမ်းမေချက်ထားတာဒီမှာဗျာခိုင်းအဲဒီကြော်သေးတော့ဘုန်းကြီးတို့ဒီဘက်ဒီအဲဒီကဥတလုံးလုံးကိုအစိမ့်မချဲပဲနဲ့ဥကတချမ်းပဲဘုန်းကြီးကချဲထားတာဘာလို့ဖြစ်ဘယ်လိုဖြစ်တော့တော့သူကစုပ်ပံဘက်ကစုပ်ပံဘက်ကမလို့သူကဥပတိတန်တာဒါမဲ့သူကကျန်းနေဦးမယ်ဖြစ်ဘယ်အောင်ပါသူရဲ့ဟိုဟာဖြစ်စဲဆိုရင်ဥပဲရတာမဟုတ်ဘူးဒါမဲ့ဥရဲ့ဥရဲ့တချမ်းကျန်ဥရဲ့ဟာတခုကကျန်းနေဦးမပညာတတ်ကဟာစစ်စဲကဥပဲရတာဆိုတော့ဥကိုပဲရှင်တခုကျန်းနေဦးမပညာအတ္တတပ္ပတာတာဆိုလို့ကျင်လေအတ္တတပ္ပတာတာနဲ့ပတ်သက်ပြီးတော့ဥပါတိတန်တာရပြီးတော့အတ္တတတ္တတာကင်းနေဥပါတိတန်တာရအောင်အာဒီကအီမှန်သွားပြီဒီကအီမှန်သွားပြီတပွက်စီဖြစ်ဒီမှာမှန်သွားပြီဒီကကြီးရေဒီကကြီးကိုတကယ်ကိုမှန်သွားပြီအဲ့တော့ယတ္တယထကာတင်ကတော့ဥပစ္စတိဆိုရင်အတ္တပတ္တသနဲ့တကွာဥပပဲရတယ်ကင်းတဲ့ဥပကိုကြိုင်းခက်တည်တယ်လို့တို့လူလေးဘုန်းကြီးတို့တပည့်တွေသိစေရင်လို့ဘုန်းကြီးကပုံလေးကိုရေးပြတာဗျဟုတ်လားဒီမှာပြန်ဟုတ်ပြီလားအဲ့တော့ဘုန်းကြီးတို့ဒီအတ္တပတ္တယတယတကားတင်ကတော့ဥပိစေကြီးဆိုရင်ပါဒုတ္တပါဒုတ္တဟိုကာမဥကာမကလည်းဘုန်းကြီးတို့အဲ့ဒီဟိုပိစုတ်ပံဖြစ်သွားပြီဆိုတော့ပုဂ္ဂိုလ်ကလည်းကာမပုဂ္ဂိုလ်ပဲရတယ်လို့မှာပေါ့ဟုတ်လားအတ္တပတ္တသနဲ့တကွာဖြစ်တဲ့ကာမပဲရတယ်အဲ့ဒီဥရပဲရတယ်ကင်းတဲ့ဥပကမရဘူးဒါလေးကိုပြောခဲ့တာပေါ့ဟုတ်လားဒီမှာပြန်ဟုတ်ပြီအဲ့လိုဆိုတော့တတတထဝစီတင်္ကာရောဥပိစိတ်ဌာနဆိုတော့ကိုဒုတရဲ့ဥပတ္တိကအတ္တပတ္တနဲ့တကွာဥပကမလိုက်နိုင်ဘူးဟုတ်တယ်မဟုတ်လားအဲ့တော့ယတယတကတင်္ကာရောဥပိစတိတတတထဝစီတင်္ကာရောဥပိစိတ်ဌာတိလားဆိုရင်အဲ့ဒုကြည့်မယ်ဒု30ဥတချမ်းပေါ့ဒုတိယဇဏတတိယဇဏသမဘာဏနာအတ္တတပတ္တဇဏဥပါဒကဏိတိတန်တထကာယသင်္ကာရောဥပိစတိနောဇတိတန်တထဝစီသင်္ကာရောဥပိစိတ်ထနိဗ္ဗယတော့ဒီပထမဇာဥနဲ့ကာမဥပေါ့အတ္တတပတ္တဇဏတို့ဘာဖြစ်တဲ့ဥပေါ့အဲ့ဒါအောင်ဆိုကိုပထမဇာဏသမဘာဏနာကာမဝါစရဏံအတ္တတပတ္တဇဏဥပါဒကဏိတိတန်တထကာယသင်္ကာရောသောဥပိစတိဝစီသင်္ကာရောသာဥပိစိတ်ထနိဗ္ဗယကြည့်လိုက်မယ်ယတဝပနာယတဝစီတင်္ကာရောဥပိစိတ်ထဆိုတုံတုံတုံအပြည့်ရတယ်ပထမဇံဥပင်အပြည့်ရတယ်ကာမစိတ်54ခုဥပင်ပြည့်ရတယ်ဟုတ်ညာဆောင်ကခင်ဗျတို့တို့တော်ဝါဒတတရားပဲအဆောင်အပြည့်ရတယ်ဟုတ်ပြီတတတတခရယတင်္ကာရောဥပိစတိလားဆိုတော့ဒီပထမဇံပင်နဲ့ကာမပင်ကိုပထမဇံနဲ့တမပါဏနာကာမဝဇကနာအတ္တတပတ္တတနာပင်ကခဏီဒါအဲ့ကဥစ္စာပပင်နဲ့ကာမပင်သူတို့ရဲ့ကင်းတဲ့ဥပ္ပခရီကိုဒေတံယေဝဝိနအတ္တတပ္ပတ္တိစိတ္တံဥပ္ပဒခဏိဟောအစွန်ကရူပဝဇ္ဇနာအရူပဝဇ္ဇနာဒေတံတ္ထဒီတင်္ကာရောဥပ္ပစေတံနောဇဒေတံတ္ထကာယတင်္ကာရောဥပ္ပစေတိနဖက်ရတော်သူဒီရတိုင်းပဲပထမဇာနတမ္မပါဏနာကာမဝဇ္ဇနာအတ္တတပ္ပတ္တနာဥပ္ပဒခဏိဒေတံတ္ထဝစီတင်္ကာရောဇာဥပ္ပစေထကာယတင်္ကာရောဇာဥပ္ပစေတိဘဝနောက်တစ်ခေါက်ထပ်ရှင်းပြထပ်ပြောအောင်မယ်ကြည့်မယ်ယတယတကသင်္ကာရောဥပိစတိတတတတဝုစီသင်္ကာရောဥပိစိတ်ထာတိလာဆိုရင်ဒုတိယဇဏတတိယဇဏသမ္မာပါဏနာအတ္တတပတ္တနာဥပါဒကဏိဒေတန္တထခယသင်္ကာရောဥပိစတိနောဇတိတန္တတဝုစီသင်္ကာရောဥပိစိတ်ထာဘဝနဖယတပဥကာမဥပထမဇဏသမ္မာပါဏနာကာမဝါစရဏံအတ္တတပတ္တနာဥပါဒကဏိဒေတန္တထကာယတင်္ကာရောသဥပိစတိဝစီတင်္ကာရောသဥပိစိတ်ထယတဝပနာယထဝစီတင်္ကာရောဥပိစိတ်ထဝစီတင်္ကာရယတရတန်တုံးအပြည့်ပေါ့ပဇာ20ဥပကာမစိ54ဥပဟုတ်ညာဆောင်ကအဆောင်ကွက်ကအပြည့်ဒီတိုင်းပဲရအဲ့ဒါပဇာပင်နဲ့ကာမပင်ကိုအဲ့တော့ပထမဇာနတမပါဏနာကာမဝါစရဏအတ္တပတ္တတနာပင်ငယ်ခဏိသူတို့ရဲ့ကင်းတဲ့ဥပ္ပတ္တိကိုဒေတံယောဝိနအတ္တပတ္တတိစိတ္တတဥပ္ပတ္တခဏိဟို့ညာဆုံးကအဲ့ဒါအကွက်ကိုရူပဝဇ္ဇနာအရူပဝဇ္ဇနာဒေတံထုတ်မဒေတံကောက်မှာပေါ့ဒေတံတထ
ဥဒိသင်္ခါရဥပ္ပစေတနောစတိတတ္တကာယသင်္ခါရဥပ္ပစေတိပထမဇာနံတမပါဏနာကာမဝဒရဏအတတပတတနာဥပါဒကနေဒိတတ္ထကဥဒိသင်္ခါရောစဥပ္ပစေတကာသင်္ခါရောစဥပ္ပစေတိဟောအနုလောမပုစ္ဆနဲ့တိုင်းထားပို့ရကဆိုတော့ခွန်ကြီးတို့အဲ့ဒါကိုပိစုပန်နံပါတ်၄တိုင်ကောက်တာပါပုဂ္ဂလောကတတိုင်ကောက်တာဒီမဲ့ထောက်လိုက်တော့အတတပတတညီဘောအဲ့ဒု30ဒါ30ဥအော်လေးဆိုမှအဲ့ဒီရှိမယ်နုလမပုစ္ဆနဲ့တိုင်းထားပို့ရကအတတပတတညီတို့ကဒုတိယဇန်တို့30တတိယဇန်တော့30တို့ဥပါဒိနာတမင်ကူဆိုတော့ဇံဝဇာတော့ကာမဝဇရာပုဂ္ဂိုလ်ပိစုပန်ဆိုတော့ခွန်ကြီးတို့ကာမပုဂ္ဂိုလ်ပဲရတော့တယ်ပေါ့ကာမဝဇရာပုဂ္ဂိုလ်တို့ဟာကာမပုဂ္ဂိုလ်တို့ကဒုတိယဇံတတိယဇံဥသောဇံတော့ကာတယဤပြန်ပြောပြမယ်ဒုတဒုတိယဇံသော30တတိယဇံသော30တို့ဤဥပါဒေနသမိကုဆိုသောဇာတော့ကာမဝဇရာပုဂ္ဂိုလ်တို့ဟာဒုတိယဇံတတိယဇံဥသောဇံသောဇံတော့ကာတယဤအဖေအကောင်မဲ့ပတ်စံ30ဥနဲ့ကာမစိတ်54ခုမဟုတ်တော့ဘူးဇာမျက်နှာ10နှစ်ကနံပါတ်9တိုင်းပဲစနစ်ကနံပါတ်9တိုင်းပဲခွန်ကြီးတို့ကိုယ်တော့ပုဂ္ဂလောကတိုင်းနှစ်ဖက်အတူတူပဲတလုံးမှမလွယ်ဘူးနှစ်ဖက်ကအတတပတ္တတဏိတကောပထမဇာသော20တို့ဥပါဒိနာတမင်ကူဆိုသောဇံဝဇာသောကမ္မောဒရာပုဂ္ဂိုလ်တို့အားကမ္မောဒရာပုဂ္ဂိုလ်တို့အားပထမဇာဟုဆိုသောဇာနောကတာညာဆိုပြပါမယ်အတတပတ္တတဏိတကောပထမဇာသော20တို့ဥပါဒိနာတမင်ကူဆိုသောဇံဝဇာသောကမ္မောဒရာပုဂ္ဂိုလ်တို့အားပထမဇာဟုဆိုသောဇာနောကတာအဲ့ဒါသမဏစနစ်ကနံပါတ်9ပေါ့အဲ့ကအဲ့တိုင်ကောက်မယ်ဒီကဒီလိုဆိုလို့ကာမစိတ်54ခုလုံးမရတော့ဘူးအဲ့ဒွေမီဇဝင်းကြီးတစ်ဆက်ကျင်တော့ဒွေမီဇဝင်းကြီးတစ်ဆက်ကျင်တော့ကာမစိတ်54ခုအတတပတ္တတန်နဲ့တကွာကာမစိတ်54ခုတို့ဥပါဒေနသမိကုဆိုတော့ဇံမောဇောတော့ကာမသရပုဂ္ဂိုလ်ကကာမ71ခုဆိုတော့ဘုံမောကာတလီရည်အဲ့လေကြည့်ဦးမယ်ခွန်ကြီးတို့ဘုံမောကာတလီကိုအဲ့တော့အတတပတ္တဒွေမီဇဝင်းကြီးတစ်ဆက်ကျင်တော့အတတပတ္တတဏိတောကာမစိတ်54ခုတို့ဥပါဒေနတမိကုဆိုသောဇံမောဇောတော့ကာမသရာပုဂ္ဂိုလ်တို့ကကာမစိတ်တပုံဆိုသောဘုံမောကာတယယဘုံမောကာတလည်းယိုက်တန်တဲ့ကနောက်တယယပိလိုမကိုကောက်တော့မယ်ပိလိုမကိုကောက်တော့မယ်ဆိုရင်ပ20ပင်ထောက်လိုက်ဒဂိုင်းဥကျော်ဒီဘာကိုထောက်မယ်ပထမတန်တော့20ကိုထောက်အောင်မပြဩဘာကိုထောက်အောင်မလဲပထမတန်ပထမတန်20ပင်အဲ့ဒါကင်းတဲ့ဥပကိုထောက်မယ်နော်ဟုတ်လားနော်ခင်ဗျာဒီခေါ်လားပါ20ပင်ပါ20ပင်ပင်ကောက်ပင်ကောက်အတတပတ္တကင်းတဲ့ဥပကုတ်ကောက်မယ်အဲ့ဒီကာမစိတ်54ခုကလေလွယ်ကာမစိတ်54ခုတို့ရဲ့ပင်ကိုခွင့်မယ်အဲ့အတတပတ္တကင်းတဲ့ကာမစိတ်54ခုကိုကောက်မယ်အဲ့လိုလေးကိုထောက်ထားအဲ့ဒါပိလိုမဘုရားတန်ရတာဘုရားကပထမဇာတော့20တို့ပင်ကကနာတမင်ကြီးအဲ့ဒီကဥလေးကိုထောက်တော့မယ်အတတပတ္တကင်းတော့ပထမဇာတော့ဒီဇာတို့ဥပါဒိနာတမိကုဆိုသောဇံဝဇာတော့ကာမောဇရာယူဝဇရာအယူဝဇရာပုဂ္ဂိုလ်ကပထမဇာဟုဆိုသောဇာနောကာတာဘဝကကာမစိတ်54ခုရဲ့ပင်ကိုထောက်မယ်ကာမစိတ်54ခုရဲ့ဖွင့်ထောက်မယ်ကာမစိတ်54ခုတို့ဤဒေငခဏတမိကေသူရဲ့ကင်းတဲ့ဥပါကိုထောက်မယ်အတတပတ္တကင်းသောကာမစိတ်54ခုတို့ဤဥပါဒိနာတမိကုဆိုသောဇံဝဇာတော့ကာမောဇရာပုဂ္ဂိုလ်ကကာမစိတ်တပုံဆိုသောဘုံဘောကာတာဟုတ်အစွန်ဆုံးအကွက်တယ်ဒီတိုင်းမရတယ်ဘုရားဝါသာဖြစ်အောင်ဆိုတော့ဒီတိုင်းမရသေးတလုံးမမလွယ်ဘူးရည်ဟောအဲ့လိုလေးရှိတယ်။ကံပြန်ပြောပြမယ်နားထောင်မယ်။ယန္တရကသင်္ခါရောဥပ္ပစ္စတိဆိုလို့ရှိရင်ပဒုဒဥသုံးလုံးရဲ့ကမ္မဥရဲ့အတတပတ္တသနဲ့တကွာတာရတယ်။တတတကာယဝစီသင်္ခါရောဥပ္ပစ္စတိလားဆိုလို့ရှိရင်ဒုတိယဇဏတတိယဇဏသမပါဏနာအတတပတ္တသနံဥပါဒကနေတိတ္တတ္တကာယတေကာဥပ္ပစ္စတိနောဇတိတ္တတ္တဝုတိင်္ဂါရောဥပ္ပစ္စိတ္ထနဖရပဥ20ယကာမစိတ်50ကံဒုစုံ20ကျင်းတဲ့ကာမစိတ်အတ္တပဏ္ဏေကကာမစိတ်54ခုကာမစိတ်54ခုဥယပထမဇာနတမ္ပပါဏနာကာမဝဇရဏအတ္တပဒသနံဥပါဒကနေတိတ္တတ္ထအာတင်္ဂါရောသောဥပ္ပစ္စတိဝုတိင်္ဂါရောသောဥပ္ပစ္စိတ္ထဒီတရားလေးကိုဘုန်းကြီးကောက်ကြအောင်ပဲဒီတရားလေးကိုပဲကောက်အောင်ပဲပေါ့နုလမဘုဇ္ဇနဲ့တဏိဌာမောဟိယကအတတပတ္တတဲ့တော့ကဒုတိယဇံတို့တည်းတတိယဇံတို့တည်းတို့ဤဥပါဒေနသမိကုဆိုသောဇံဝတ္တတော်ကာမောဒရပုဂ္ဂိုလ်တို့ကဒုတိယဇံတတိယဇံဆိုသောဇံတို့ကာတယယီဒါပုဂ္ဂလောကာတမယ်ခွန်ကြီးသာမဏေ50ဇာမဏေ72ကပုဂ္ဂလောကာတပြိဿုပံပုဂ္ဂလောကာတနဲ့တစ်ဖက်ကတစ်ဖက်ကလုံးဝတူတယ်ပေါ့နော်လုံးဝလုံးဝတူတာလုံးဝလုံးဝတူတာအဲ့
အဲဆမ်းမြေဆွေးနွေးကနံပါတ်၄ကိုကောက်တာပဲပုဂ္ဂလောကတာနေနဲ့ကောက်လိုက်တာပဲရှိတယ်အဲနှစ်ဖက်ကလည်းဘုန်းကြီးတို့အဲ့မတစ်ခွန်ကောက်တာအဲ့ပုဂ္ဂလောကတာနေနဲ့ကောက်တာပဲရှိတယ်ပေါ့ဟုတ်ပြီအဲ့ဒီတခြားလက်ကွာဒီကကြီးဥကျော်ကြီးကသူကောက်ကြည့်အောင်ပေါ့ယတယတနေပါဗျာယတယတကာယတင်္ခါရောဥပိသေတိတတတတာဝတိတင်္ခါရောဥပိသိတာတိဒုတိယဇာနာတတိယဇာနာသမဘာနာနာအတတပတတနာဥပါဒကဏိတိတန်တတာဧတံတတာကာယသင်္ခါရောဥပိသေတိနောတတိတံတတာမဇိသင်္ခါရောဥပိသိတာပထမေဇာနာတမပါဏာနာကာမဝါစရဏာအတတပတတနာဥပါဒကဏိတိတံတတာကာယသင်္ခါရောသာဥပိသေတိဝဇိသင်္ခါရောသာဥပိသိတာအနုရောမပုစာတဏိတံပုယယကဒုတိယဇာနာတတိယဇာနာအတတပတတနိတကွာဖြစ်သောဒုတိယဇံသောတဆယ်တတိယဇံသောတဆယ်တို့ဥပါဒခဏသမီးယူဆိုအပ်သောဇံဝင်သားသောကာမောစရပုဂ္ဂိုလ်တို့အားဒုတိယဇံတတိယဇံဟုဆိုအပ်သောဇာနောကာတယဤငပိယကြတော့ပထမဇံအတတပတတနိတကွာပထမဇံသော20တို့ဥပါဒခဏသမီးယူဆိုအပ်သောဇံဝင်သားသောကာမောစရပုဂ္ဂိုလ်တို့အားပထမဇံဟုဆိုအပ်သောဇာနောကာတရိပိသဝိညေတသေကျင်းသောအတတပတတနိတကွာကာမစိတ်44ခုတို့ဥပါဒခဏတမိကြီးဟုဆိုအားသောဇာမဝင်စားသောကာမဝဆရာပုဂ္ဂိုလ်တို့အားကာမစတဘုံဆိုအားသောဘုံမောကာတာလည်းယာဤတန်တရားကနောက်တာယာယူပါဗျာ။ဟုတ်ပြီ။အဒေါက်တာနင်းလေးရတဲ့အဲ့ဒီချမ်းလေးကိုပဲပူတော့ကြည့်အောင်တော့။ဒီမှာဗျာကာယမူဝစီမူလီယတယံသာကာယတင်္ခာရောဥပိစေတိတတတံသာဝစီတင်္ခာရောဥပိစိတာတိဒုတိယဇာနံတတိယဇာနံသမပန္တာနံအတတပတတာနံဥပါဒေခေနိတိတံတံသာကာယတင်္ခာရောဥပိစေတိနောသတိတံတသာဝစီတင်္ခာရောဥပိစိတာပထမဇာနံသမပန္တာနံကာမဝဆရာနံအတတပတတာနံဥပါဒခေနိတိတံတထာကာယတင်္ခါရောသာဥပိစေတိဝစီတင်္ခါရောသာဥပိစိတာအနုရောမပုစာတဏိဌံပုံဤအယကဒုတိယဇံတတိယဇံဆိုတော့စာမျက်နှာစနစ်ကနံပါတ်၄ကိုကောင်းရင်ဆိုတော့အတတပတတာနှင့်တက်ခွာဒုတိယဇံသောတဆယ်တတိယဇံသောတဆယ်တို့ဤဥပါဒေခဏတမင်ကြီးဟုဆိုအပ်သောဇံဝင်စားသောကာမဝါစရာပုဂ္ဂိုလ်တို့အားဒုတိယဇံတတိယဇံဟုဆိုအပ်သောဇာနောကာတာယဤနှစ်ဖေးယကနံပါတ်ခွန်နဲ့နံပါတ်1နဲ့ခွန်ကိုကောင်းမယ်နံပါတ်1ကသာတော့ဒီဇာတ်ပဲကြည့်ပါကောလေဒီဇာတ်ပဲကြည့်ကောလိုက်ပေါ့ဒီဇာတ်ပဲကောင်းမယ်ဒီမှာဒီမှာ90ဒီမှာဗျာ90ဆိုတော့တကွာဆိုတော့အတတပတတာနင်းတယ်ကွာပထမဇန်ဇော20တို့ဤဥဆိုတော့ဥပါဒကနာတမင်ကြီးဟုဆိုအပ်သောဇန်ဆိုတော့ဇန်ဝင်စားတော့ကာမဝါစရာပုဂ္ဂိုလ်တို့အာပထမဇန်ဟုဆိုအပ်သောဇာနောကာတာရောအောက်ဖက်ကတွေ့ပင်စားဝင်းင်း30ကျင်တော့တကွာဆိုတော့အတတပတတာနင်းတကွာဖြစ်တော့ကာမစိတ်44ခုတို့ဤဥပါဒေခဏတမင်ကြီးဟုဆိုအပ်သောဇံမဝင်စားသောကာမဝဆရာပုဂ္ဂိုလ်တို့အားကာမစတ္တဘုံဟုဆိုအပ်သောဘုံမောကာတလေးရာဤတန်တရားကနောက်တာရာဤပါဗျာ။ဟုတ်ပြီဒေါက်တာမီမီကအဲ့ဒါလေးကိုပဲတစ်ချမ်းလေးပူဆော်ကြအောင်ဆိုရဲ။ကျွန်တော်ပြန်ကာယမူဝစီမူလီပါဗျာ။ယတယထာကာယတင်္ခါရောဥပိစေတိတတတထာဝစီတင်္ခါရောဥပိစိတ်ထာတိဒုတိယဇာနံတတိယဇာနံသမပဏာနံအတတပတတာနံဥပါဒေခေနိတိတန်တထာကာယတင်္ခါရောဥပိစေတိနောသတိတန်တထာဝစီတင်္ခါရောဥပိစိတ်ထာပထမဇာနံသမပဏာနံကာမဝစရာနံအတတပတတာနံဥပါဒေခေနိတိတန်တထာကာယတင်္ခါရောသာဥပိစေတိဝစီတင်္ခါရောသာဥပိစိတ်ထအနုလောမပုစ္ဆာတဏိဌံဘောဤအယကအတတပတတာနိတကွာဒုတိယဇံဇောတဆေတတိယဇံဇောတဆေရူဤဥပါဒေခနာသမင်ကြီးဟုဆိုအပ်သော
Zanwinzado, Kamawasra Pukuru, Dutiya Zan, Tatiya Zan, Husu Ato, Zano Kataya I, Napeyaga. Adada Patata Ninde, Guapatamezanzo, Neseru I, Obadikana Demingi Husu Ato, Zanwinzado, Kamawasra Pukuru, Patamezan Husu Ato, Zano Kata. Bibisa, we need to say Jindo, Adada Patata Ninde Guapito. Kamase, Nasa Liguru, E. Kamase, Timabia. Kamase, Lisa Liguru, E. Obadakana, the Mingiusu Ato, Samawinzado, Kama was Rapuguru, Kamase, Bumusu Ato, Pumokata Leia, E. Tandayaga, Nota Yaibapia. Obi, Pointo, Briloma, Wunnily, Pointo Yame, Tisano Catalegila. Sanogatalia, Pandese, Pin, King, Pandese, U. Pagama, Kamasing as a Ligu Galebe, Kamasing as a Ligu Pin, King, Kamasing as a Ligu U. Taleu Gitame. Come a pointo, moving at a pointo Makaku, but to miss another man and a gamma or another Mabinga, did I ever win other by the data by the Kennybody? Taleho, as soon as one you bother and not did I me, or pointo permanent, choose your notion blue. ควาสิอัมตุแกเอ่อปันเนเซเปนทอดทําเปฐมฌานซ้อนเนเซโดอีปิติโลมะปุเซนไดทําบุยากาปันเนเซเปนกามาสิง 52 ဇာနောကတာဆိုတော့ဇံဝဇာတော့ကံမောဇရာယူဝဇရာအယူဝဇရာပုဂ္ဂိုလ်အားပထမဇံဆိုတော့ဇာတော့ကတာဟုတ်ပြီမမမအဲ့ဒါဒီကိုပနှစ်ပင်ဆိုကြည့်သားမောပထမဇံ20တို့ဤဘုံပြောတာကြားလားမသိဘူးပနှစ်ပင်အတံပိဋ္ဌာလို့ဗျာပထမဇံဇော 20 ဥပါဒခဏသမင်္ဂီကင်းနာကြတော့အတ္တတပတ္တတကင်းသောပထမဇံဇော 20ဤဥပါဒခဏသမင်္ဂီပါဗျာဟုတ်သမင်္ဂီဆိုတော့ဇံဝင်စားတော့ကာမဝဆရာပုဂ္ဂိုလ်ဟာပထမဇံဟုဆိုတော့ဒီအတိပ္ပကဆိုတော့အကုန်လုံးမရတယ်ကာမရူပအရူပပေါ့ကာမဝဆရာပုဂ္ဂိုလ်ဟာအတ္တမပြန်နားလဲပါပြပြန်ပြောရမယ်ဗျာပထမဇံဇော 20ဟုဆိုတော့ဇာနောကာသပါဗျာဟုတ်ပြီကာမစိ၅၄ခုပြင်ထောက်ပြီးတော့ဆိုမယ်ကာမစိ၅၄ခုတို့ဤကာမစိ၅၄ခုတို့ဤပင်ကခဏသမင်္ဂီအတ္တတပတ္တတကင်းသောကာမစိ၅၄ခုတို့ဤဥပါဒခဏသမင်္ဂီဟုဆိုတော့ဇာမဝင်စားသောကာမဝဆရာပုဂ္ဂိုလ်အားကာမစတဲ့ဘုံဟုဆိုတော့ဘုံဝောကာသပါဗျာဟုတ်ပြီအဲ့ဒါခုလိုပြန်ပေါ်လိုက်မယ်ပနှစ်ပင်ပနှစ်ကင်း ပါနေစေပင်ပါနေစေကင်းပါနေစေဥပထမဇာတော့20ဒုတိယဇာတော့20ဤပင်ကခဏသမင်္ဂီအတ္တတပတ္တတကင်းသောပထမဇာတော့20ဤဥပါဒခဏသမင်္ဂီဟုဆိုတော့ဇံဝင်စားတော့ကာမဝဆရာရူပဝဆရာအရူပဝဆရာပုဂ္ဂိုလ်အားပထမဇံဟုဆိုတော့ဇာနောကာတာကာမစိတ်50၄ခုတို့ဤပင်ကခဏသမင်္ဂီအတ္တတပတ္တတကင်းသောကာမစိတ်50၄ခုတို့ဤဥပါဒခဏသမင်္ဂီဟုဆိုတော့ ဇံဝင်စားတော့ကာမဝဆရာပုဂ္ဂိုလ်အားကာမစတဲ့ဘုံဟုဆိုတော့ဘုံမောကာတာပါဗျာ။ဟုတ်ပြီဟုတ်ညာဆိုတော့တောတဝတ္တဖြစ်အန်လေးဆိုလဲပါအောင်မယ်။တင်ပါဗျာ။တုဒ္ဓဝါတာဖြင့်အဝါနိကန်နိကပထမဇောမှာစာရွေစုတိတိုင်အောင်ကျွင်းတော်ရူပဝဆရာအရူပဝဆရာဖြင့်ပရိသန်နေမှာစာရွေစုတိတိုင်အောင်အဖြစ်တိုက်တော်တာဝိတကတာဝိစာရာအဝိတကအဝိစာရာစိတ်49ခုတို့ဤခဏတရားသမင်္ဂီဟုဆိုတော့ ဇံဝင်စားတော့ရူပဝဆရာအရူပဝဆရာပုဂ္ဂိုလ်အားအတိညတကျင်တော်ရူပ55ဘုံအရူပ4ဘုံပါဗျာအရူပ4ဘုံဆိုတော့ဘုံမောကာတာဟောအရူပ4ဘုံဆိုတော့ဘုံမောကာတာရယူပါဗျာဟုတ်ပြီအဲ့တော့ပတိလောမပု္ပ္ပာနဲ့အဲ့ဒါလေးကိုပြန်ကောက်ကြည့်မယ်မမမကပတိလောမပု္ပ္ပာနဲ့သိုက်ချံပို့ရတာတင်ပါဗျာပတိလောမပု္ပ္ပာတဏိဋ္ဌံပို့ရတာဒါပထမဇံဇော 20ဤဘင်္ဂခဏသမင်္ဂီအတ္တတပတ္တတကင်းသောပထမဇံဇော 20ဤဥပါဒခဏသမင်္ဂီဟုဆိုတော့ ဇံဝင်စားတော့ကာမဝဆရာရူပဝဆရာအရူပဝဆရာပုဂ္ဂိုလ်အားပထမဇံဟုဆိုတော့ဇာနောကာတာကာမစိတ်54ခုတို့ဤဘင်္ဂခဏသမင်္ဂီ
Atada patada kendo, kamasi ngaza liguri, obadakana, the mingi usuado, Samuezado, kamawasapo guru ah, kamasa bumusuado, bumo kata ya e, now rupa and the Maria, ဒီလိုရှင်သုဒ္ဓဝါဒပြင်ရဘဝနိကန်ဒီကပထမဆုံးမဆာယီစုတိတန်အောင်ကျွင်းတော်ရူပဝဆရာအရူပဝဆရာပြင်အံပရိတန်ဒီမဆာယီစုတိတန်အဖြစ်လိုက်တော့တာဝိတကတာဝိစာရာအဝိတကအဝိစာရာစိတ်၄၇ခုလိုဤခဏတရားတမင်ကြီးဥစွာတော်ဇံဝင်စားတော်ရူပဝဆရာအရူပဝဆရာပုဂ္ဂိုလ်အားအတင်ညတ်တဲ့ကျင်တော်ရူပဆန်၅ပုံအရူပ၄ပုံဥစွာတော်ဘုံမောကာတာယာဤပါဗျာ ဟုတ်ပြီကံပြန်ပြီးတော့ဆိုပြီးပါဦးပတိလောမပုံစာတဏိတံပုံဤအရာကပရမဇန်သောနှစ်ဆယ်ရူဤဘင်္ဂကနာတမင်ကြီးအတတပတတကင်းသောပရမဇန်သောနှစ်ဆယ်ရူဤဥပါဒကနာတမင်ကြီးဥစွာသောဇံဝင်စားသောကာမဝဆရာရူပဝဆရာအရူပဝဆရာပုဂ္ဂိုလ်အားပရမဇန်ဥစွာသောဇာနောကာတာ ကာမစိတ်54ခုရောဤပင်ကကနာတမင်ကြီးအတတပတတကင်းသောကာမစိတ်54ခုရောဤဥပါဒကနာတမင်ကြီးဟုဆိုသောဇံဝင်စားသောကာမဝဆရာပုဂ္ဂိုလ်အားကာမစတဲ့ဘုံဟုဆိုသောဘုံမောကာတာရူပအရူပကသုဒ္ဓဝါဒပြင်ဘဝနိကန်ဤကပရမဇောမဆာ၍စုတိတိုင်အောင်ကျွင်းသောရူပဝဆရာအရူပဝဆရာပြင်ပရိသန်နေမဆာ၍စုတိတိုင်အောင် ဖြစ်တိုက်တော့တာဝိတကတာဝိစာရာအဝိတကဝိစာရာစိတ်၄၇ခုရောဤခဏတရားတမင်ကြီးဟုဆိုသောဇံဝင်စားသောရူပဝဆရာအရူပဝဆရာပုဂ္ဂိုလ်အားအတင်ညတ်တဲ့ကျင်သောရူပ၅ပုံအရူပ၄ပုံဟုဆိုသောဘုံမောကာတာယာဤဒီမှာဗျာဟုတ်ဘုရားကိုကြည်ကြည့်တာမဟုတ်ပါဘူးเนาะမကြည့်ဘူးဗျာဘုံမောရဲ့အကွက်ကိုကြည့်ရဗျာဘုံမောအကွက်က ဟုတ်ဗျာဟုတ်ဗျာဟုတ်ဗျာကဲအဲ့လို့ဆိုမမမာပဲကျန်တဲ့ပုဂ္ဂိုလ်တွေလည်းတိအောင်ပေါ့အဲ့တော့ဒုတစေပင်တတစေပင်ကင်းအဲ့ဒုတစေဥတတစေဥနောက်ဒီစတုတ္ထဇာအတော့ခဏတရားပေါ့ဘုန်းပြောပြမယ်ဒုတစေပင်တတစေဒုတိယဇာတတိယဇာပေါ့ဒုတိယဇာတစေတတိယဇာဆိုပင်ပေါ့ဟုတ်လားတမန်ဟုတ်ဒီဒုအဲ့ဒါလေးကြည့်ထားကြည့်ထားအလုံးစုံပုံတပည့်တွေ ဟိုရောက်ကြည့်သွားမကြည့်နဲ့ဘုန်းကြီးပြောတာပဲကြည့်ဟိုလွယ်လွယ်အောင်လို့ဘုန်းကြီးပြောတာမှလွယ်တာလေဟုတ်လားတမန်ပါဗျာတမန်ပါဗျာဘုန်းကြီးကဒီဟာဒီဥစ္စာတွေကိုဆိုလို့ရအောင်လို့အဲ့ဒါတည်ထွန်းထားတာဘုန်းကြီးတို့တပည့်တွေရဲ့တမန်ပါဗျာဒုတိယဇံတော့တစ်ဆယ်တတိယဇံတစ်ဆယ်တို့ဤဘင်္ဂနာတမင်ကြီးအတတပတတကင်းသောဒုတိယဇံတော့တစ်ဆယ်တတိယဇံတစ်ဆယ်တို့ဤဥပါဒေနာတမင်ကြီးဆိုတ
တို့ဤဘင်္ဂနာတမင်ကြီးအတတပတ္တကင်သောဒုတိယသံသော30တတိယသံသော30တို့ဤဩပါဒေနတမင်ကြီးဆိုတော့ဇံဝဇာတော့ကာမဝတ္တယူဘောသရယောတရာပုဂ္ဂိုလ်ကဒုတိယသံတတိယသံသောဇံတော့ကာတအစုတ္တထသံဘုန်းကြီးအညီလေးနဲ့အကုန်လုံးဟောပိုင်းရုံနဲ့အကုန်လုံးခြေထားတယ်အကုန်လုံးအပြည့်ဆိုလိုက်သူအကုန်ကြမ်းတယ်အစုတ္တထသံသော38ခုဥပစ38ဥပစုတ္တထသံသော38ခုတို့ခဏတရားတမင်ကြီးဆိုတော့ဇံဝဇာတော့ကာမဝတ္တယူဘောသရယောတရာပုဂ္ဂိုလ်တို့အားကာမအဲပုဂ္ဂိုလ်တို့ဟာစုတ္တထသံဆိုတော့ဇံတော့ကာတသံတော့ကာတနောက်ကြတော့ဘုန်းကြီးတို့သောတာဝတ္တဒီပဋိသန္ဓေနဲ့အခုနကဘာဘာစင်္ဂမဆို78ချက်ကိုဆိုလို့ရတယ်။ခိုင်းလို့ဆိုလို့ချင်းရင်အဲဒီကဇာနောကတာဘိုင်းလေးကိုအဲမမမကဆိုကြည့်တတ်ပါအောင်ဒုတိယဇာသော30မှန်ပါဗျာဒုတိယဇာသော30တတိယဇာသော30တို့ဤဘင်ကခဏသမင်ကြီးအတတပတ္တတာကင်းသောဒုတိယဇာသော30တတိယဇာသော30တို့ဤဥပါဒခဏသမင်ကြီးဟုဆိုရသောဇံဝင်စားသောကာမဝဆရူပဝဆအရူပဝဆရာပုဂ္ဂိုလ်တို့အားဒုတိယဇံတတိယဇံဟုဆိုသောဇာနောကာတသရုပ်ဒဇံကကြတော့သရုပ်ဒဇံသော18ခုတို့ဤအပြည့်ဆိုတော့ခဏတရားတမင်ကြီးဟုဆိုသောဇံဝင်စားသောကာမဝဆရူပဝဆအရူပဝဆရာပုဂ္ဂိုလ်တို့အားသရုပ်ဒဇံဟုဆိုသောဇာနောကာတရှင်မဗျာဟုတ်ပြီသုဒ္ဓဝတ္တဘုံ၌ရှိသမောသမဗျာသုဒ္ဓဝတ္တဘုံ၌ပရိသန္တေနောပထမဘဝင်ဟုဆိုသောမောချဒုတိယစိတ်ထိုစိတ်နှင့်ဝစီသင်္ခါရဖြစ်ဘူးပြီးဒီကိုတိတ်နေမြာကောင်းသောဖြစ်ဖြစ်တူသောကြောင့်တန်တရိတာဒုတိယစိတ်ဟုဆိုရသောဟုတ်လားဟုတ်ဟုတ်ပြီဟုတ်ပြီဟုတ်ပြီနော်တန်တရိတာဒုတိယစိတ်ဟုဆိုရသောပရိသန္တိထည့်ရမယ်ဗျာပရိသန္တိဝ
ဘဝင်၅ကျဲမနောဒွာရဝေဇံဤ၁၈ချက်သောစိတ်ပါဗျာခန္ဓာရဆက်သွား၁၈ချက်သောစိတ်တို့ဤခန္ဓာရတမင်ကြီးဟုဆိုသောအနာဂါမိဖလတာပုဂ္ဂိုလ်ဟောသုတ္တဝါဒ၅ပုံဟုဆိုသောဘုံမောကာသပါဗျာဟောအတင်းသားကလေးထက်လောက်ဒီမှာဗျာအတင်းညာတာဥပပိစ္ဆန္ဒသဝန္တဖြစ်သောအတင်းညာတာအတင်းညာတာပုဂ္ဂိုလ်ဟောအတင်းသူကတိအားပုထုဇဉ်ပုဂ္ဂိုလ်ဟောအတင်းညာတာဘုံဟုဆိုသောဘုံမောကာသပါဗျာဟုတ်ပြီကဲမမမှာပဲအကုန်လုံးပြည့်စုံပြန်ဆိုလိုက်ပါအောင်ဒုတိယဇန်သော30ပြန်ပါဗျာဒုတိယဇန်သော30တတိယဇန်သော30လို့ပြင်ကခဏတမင်ကြီးအတတပတ္တတာကင်းသောဒုတိယဇန်သော30တတိယဇန်သော30လို့ဥပါတခဏတမင်ကြီးဟုဆိုသောဇန်ဝင်စားသောကာမဝဆရာရူပဝဆရာအရူပဝဆရာပုဂ္ဂိုလ်တို့အားဒုတိယဇန်တတိယဇန်ဟုဆိုသောဇာနောကာတသုဒ္ဓဇန်ကြတော့ပြေဥစရောသုဒ္ဓဇံသော18ခုတို့ဤခဏတရားတမင်ကြီးဟုဆိုရသောဇံဝင်စားသောကာမဝဆရာရူပဝဆရာအရူပဝဆရာပုဂ္ဂိုလ်တို့အားသုဒ္ဓဇံဟုဆိုရသောဇာနောကာတ။နောက်သုဒ္ဓဝါဒကြတော့သုဒ္ဓဝါဒဘုံ၌ပရိသဏေနောပထမဘဝင်ဟုဆိုရသောမောချဒုတိယစိတ်ထိုစိတ်နှင့်ဝစီသင်္ကာရဖြစ်မှုပြီးဒီကိုတိမ့်နေမြာကောင်းသောဖြစ်ဖြစ်တူသောကြောင့်တန်တတိယဒုတိယစိတ်ဟုဆိုရသောပရိသဏေဘဝင်၅ကျဲမနောဒွာရဝေဇံဤ၁၈ချက်သောစိတ်တို့ဤခဏတရားတမင်ကြီးဟုဆိုရသောဇံမဝင်စားသောအနာဂါမိဖလတပုဂ္ဂိုလ်တို့အားသုတ္တဝါဒ၅ပုံဟုဆိုရသောဘုံမောကာသအတင်ညတကကြတော့အတင်ညတဥပပိစ္ဆန္ဒသဝန္တဖြစ်သောသူကတိအားပုထုဇဉ်ပုဂ္ဂိုလ်တို့အားအတင်ညတဘုံဟုဆိုရသောဘုံမောကာသရည်ပါခင်ဗျာ။ဒါရင်အဲ့ဒါကကာယဝစီရဲ့ပြည့်စုံတဲ့နှစ်ဖက်ရပဲ။အဲ့ဒါဝိပိထုတ်မယ်ဆိုရင်အဲခုဒုတိယဇဏတတိယဇဏသမ္မပန္နနာအတ္တပဒသနာဘင်ကခဏီသူတို့ရဲ့ဥပကုတ်ဒေတံယဝဝိနာအတ္တပဒတိစေတတဥပါတိခဏီသတုဒ္ဒတာအကုန်ထုံးမယ်သတုတိဇဏသမ္မပန္နနာနောက်ခုနကမမမကောက်သွားတယ်သောတဝတနာဒုတိယစေတဝတ္တမန္တိညတတနာဒေတံတတကာသင်္ကာရောသံုပ္ပိစတိဝတိင်္ဂရောသံုပ္ပိစိတ်ထားတယ်အဲဘုန်းဘုန်းတို့ဒီဘက်ဒီမဲ့ဤစနစ်နဲ့ကောက်လိုက်တော့မလွယ်ဘူးလားမြတ်ပါတယ်ဘုရားသမားပြာအတင်တတ်တော်ပါပါလေအစင်တတ်တော်လာဤအစင်တတ်တော်ပါဗျာဗတ်သားမိမလှပါတယ်ဗျာအစင်တတ်အတင်တတ်တော်မပန်းမေရာမေရာပန်းမေရပါဗျာအစင်တတ်တော်လာဤမဆန်းပဲလာဤပါဗျာဟုတ်ပါဟုတ်ပါဟုတ်ပြီအဲ့ဒါအတင်တတ်တော့မပမ်းမနဲ့ရတယ်အစင်တတ်တော့မဆမ်းမနဲ့လတယ်တဲ့ဘုန်းကြီးတို့ကကြည့်လိုက်ဒီမဲ့ဒီဇာလေးနဲ့ကောက်လိုက်ဆန်တယ်အကုန်လုံးပွဲသိမ့်သွားပြီခေါင်းထဲလည်းဝင်သွားပြီအဲ့ဒါခေါင်းထဲတော့ဝင်ပါတယ်ဆရာတစ်ခုလောက်မေးပြသေးတေးတန်ရေဝါလေးကိုဒီပြီးတော့အဲ့ဒီအတိပဲလေးကိုနည်းနည်းလေးပြောပြပေးပါအောင်တေးတန်ရေဝါထိုးထိုးသူတို့ပဲပေါ့ဟောဆိုတော့ကိုဒုတိယဇန်တတိယဇန်ဒုတိယဇန်နဲ့တတိယဇန်နဲ့တမအတ္တပတ္တဇန်ဘင်ကခင်ဒီတေးတန်ရေဝါထိုးဒုတိယဇန်တတိယဇန်တို့ရဲ့ကင်းတဲ့ဥပပါတဲ့အဲ့လေ။အော်တင်မပြထိုးခု။ဘာလို့လဲ။တင်မပြတင်မပြ။အဲ့ဒါလေ။ဒေတန်ယောကထိုးထိုးဆိုပြန်လက်ညှိုးလေးထိုးလိုက်တာပေါ့။ဟုတ်လား။ဒေတန်ယောကဝိနေအတ္တပတ္တတိစေတတဥပ္ပတ္တခဏီ။ဟုတ်လား။အဲ့လိုလေ။တင်မနာလေးပါပြီခင်ဗျာ။ gain လွယ်ဘူးလား။ဟိုခက်တော့ခက်တာလွယ်အောင်လုပ်လိုက်တာလေ။ဟုတ်လား။အစင်တော့ပြီးပါလေခင်ဗျာ။ခက်တော့ခက်ပါလေ။အစင်တော့နည်းနည်းပြီးသွားပါလေခင်ဗျာ။ဟုတ်ပြီဘုန်းကြီးတို့လည်းလွယ်အောင်ကိုကြိုးစားပြီးတော့ဘုန်းကြီးတို့ဒီဇာကဘုန်းကြီးတို့6ခတ်တောင်6ခတ်တောင်ပြင်ခဲ့ရတာပေါ့လေအဲ6ခတ်တောင်စိတ်မကြက်တိုင်းသူများတင်းကြီးလိုက်ကိုအဆင်မပြေဘူးအဆင်မပြေဘူးပြောင်းလိုက်ဒါတို့ဆိုရင်အဆင်ပြေမလားဆိုလုပ်လိုက်တာပေါ့လေအခုဘုန်းကြီးတို့အဲဘုန်းကြီးအကျဉ်းဆုံးကျဉ်းတ်ပြီးတော့မှဒီဥစ္စာတွေပုံနဲ့လဲတာဒါတော့ခွာပြုပါပြီဘုန်းကြီးအစိုးရကတည်းကျဉ်းတ်တဲ့ဇာပါပဲအခုဘုန်းကြီးတို့အကုန်လုံးဆိုလို့ရသွားပြီအတိတ်ဆက်ဆက်ကိုဆိုလို့ရသွားပြီပေါ့ဟုတ်လားခက်နေတဲ့ဆိုတာတွေကိုခွင်းတို့ကြည့်လိုက်ပါအောင်ဆွဆွေးမနေရတယ်ပြုတ်တော့ပေါ့ဟုတ်ပြီအဲ့လိုဆိုလို့ရှိရင်တော့ဘုန်းဘုန်းတို့ဒီဘက်တွေဒီနေ့စာတင်ကြီးကိစ္စတော့ဒီမြောက်လောက်နေဒီနေ့ပြီးပြီနောက်ပြန်ကြလို့ရှိရင်ဒါရန်တင်ဦးမှာဖြစ်တယ်ပေါ့ဟုတ်လားအဲ့တော့ဒီကလေးသဘောမပေါက်ဘူးဆိုလို့ရှိရင်လည်းအားမငယ်နဲ့ဟုတ်လားဟုတ်ပါပြီခင်ဗျာဟုတ်ပြီဟုတ်ပြီရိုးရိုးဇာနဲ့ကြည့်ဖို့လို့ရေးကြည့်ဦးလိုက်ကြည့်ပါလေဗျာပြရတော့ခဏတော့မေးလို့ရလားခင်ဗျဟုတ်ပြီဘုမောမရကာယဘက်ကအနုလုံနဲ့ကာဟိုပစ္စနိတ်ကိုတောင်းတန်းကိုသူကရတာနဲ့မရတာနဲ့ကိုခွဲလိုက်အဲဟုတ်ပါဗျာအဲ
Now we all hold Napayaga, Napayaga, was he back up at Pretty Loma Becca Hau? Who other da bada da yara name yara net a cabian quay? Novia. But you may get a point doja, you may allow your point doja, Danny Tanya, Danya Shala. Danny Tanya, Danya Shadow, to what a yada guarding, yada yada guarding, and Ubis is so ye. Other da bada than in the coffee day. Patamaza, Ududiaza, Udadiaza, Unakama, Uyat, Taga, Quare, U, Kenek, Umiau. So, I may go, sitting ara, do a date I mess at all. Do I do damia, Uli, a jam the Dudia, Taja, other Dabada than it to go to the Dudas and the Dajong, as a Dudias and a Dadias and the Mavan and other Dabada than a Uba de Canelu, Edu, Edu, Pianosa, Hoanabo. Edo, a Dudia do ye, Pene. I can't let Ubaga. Guiding Ara left Chitia Mayadalu. Within the Ara left Chibua Maya, which I don't do a business in the Piat in Mawayada. A little bob. Dema de Mavia. Abby. Can you not ever hear about me? Umna. Can another chain at any point of Sardinian Gisari? Alume. ที่สมเลยแจ่อ๋อบ่อารมณ์เนาะตะเว่ที่ธรรมะชันนาเบี้ยงกว่าดูเออจำมาตัวบัวปิสุเมตัวบัวสาริยะตัวบัวที่ไปจังจักบาสิบ่เสียสิอะเป็นที่ครับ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